တရားနာပိဿများနေတကွာစัจจဝလာအနန္တမှာရှိကြတဲ့လူနဲ့မြမတ္တဝါအားလုံးကိုရောစိတ်ပါကျမ်းမာချမ်းသာကြပါစေလို့နှုတ်ခွန်းဆက်မေတ္တာပို့သရင်ဒီနေ့2008ခုနှစ်ဧပြီလ16ရက်တင်းညာတက်နေ့တထုံမြို့နေမင်္ဂရတောင်ကြီးရှင်ပါရမီများစိန်တမဏိကျော်ပရိသတ်စာသင်တိုက်တွင်ဆင်ခြင်းပါ၏အထမအကြိမ်မြောက်ရှိပါရမီသတိပ္ပဏဝိပဿနာတရားစခန်းရဲ့ဓမ္မဒါနတရားအလှူအမတဒါနအမြဲနိဗ္ဗာန်အလှူဓမ္မတပည့်မှာနာမည်လေးနဲ့လိုက်အောင်နေမယ်လို့မြည်ပေးထားတဲ့တရားတစ်ပုဒ်နဲ့ဓမ္မဒါနတရားလှူပေးလူမှဖြစ်ပါလေတရားလှူရှင်နေနဲ့တရားလှူမပေးလူခင်တရားလှူခံပုဂ္ဂိုလ်များအနေနဲ့တရားလှူမခံယူခင်တရားပိုင်ရှင်ဖြစ်တော်မူတဲ့သဗ္ဗညုမြတ်စွာဘုရားရှင်ကိုထိုဘုရားရှင်ရဲ့အရဟံဂုဏ်တော်ပွားများခြင်းဖြင့်ရှိဥစွာရှိခိုးပူဇော်ကြရအောင်အလုံးမလဲဥချီတာပြီးတော့အရဟံဂုဏ်တော်ရဲ့အတိတ်ပဲ၃မျိုး၃မျိုးကို၃ကောက်စီညီညီညာညာပွားများလိုက်ကြပါသာဖြာရှင်ရေအရဟံဂုဏ်တော်ပွားများပူဇော်ပြီးဖြစ်တဲ့အတွက်လက်ဥချီထားတာလေးကြီးခြားထားပြီးတော့နေလုံးလေးတွေလည်းမှိတ်မထားပဲဖွင့်ထားပြီးတော့ထိုင်တဲ့ဣရိယာပုဒ်ကိုလည်းပုံစံတစ်မျိုးညောင်းရင်ပုံစံတစ်မျိုးပြောင်းပြီးတော့တက်တာတဲ့ဣရိယာပုဒ်နဲ့ချမ်းသာစွာတရားနာယူနိုင်ရပါပြီဒီနေ့ဟောမယ့်တရားခေါင်းစဉ်ကဘာလဲလဲနာမည်လေးနဲ့လိုက်အောင်နေမယ်ဖျောက်ရည်ကိုနာမည်ကိုမရှိကြဘူးလားမရှိပါဘူးကိုနာမည်လေးနဲ့ကိုလိုက်အောင်နေပေါ့ဒါဆိုတရားပြီးပြီမလားလူရင်းတူရှင်လေးခေါ်ရဲဆိုတော့ပုံမှတ်မိတယ်မလားနာမည်လေးနဲ့လိုက်အောင်နေမယ်နာမည်ဆိုတာကတော့လူတိုင်းလူတိုင်းမှာရှိကြပါတယ်လူတိုင်းလူတိုင်းမှာနာမည်လေးတွေကိုစီကိုစီရှိကြပါတယ်လူတိုင်းလူတိုင်းလို့လူတွေကိုခေါ်နေတာမလို့လူတိုင်းလူတိုင်းလို့ဆိုရပေမဲ့တရှိတတဝတိုင်းတမဲ့အရာဝတ္ထုတိုင်းမှာအတိတိကိုယ်ပိုင်နာမည်လေးတွေမရှိကြဘူးလားရှိကြတယ်တမဲ့အရာဝတ္ထုတွေတော့အထွေထွေပြောမနေတော့ဘူးသူ့ရဲ့သဘောတဘာဝနဲ့လိုက်ဖက်အောင်လူတွေကမှက်ခေါ်ထားတဲ့နာမည်ပေါ့တမဲ့အရာဝတ္ထုတွေကတော့စိတ်မရှိတဲ့အတွက်သူ့နာမည်လေးနဲ့လိုက်အောင်နေမယ်သူ့နာမည်လေးတိုင်းဖြစ်အောင်ကြင့်မယ်လို့လုပ်လို့ရရဲ့လားမရဘူးမရတော့တမဲ့အရာဝတ္ထုတွေထားလိုက်တော့တရှိပုဂ္ဂိုလ်တွေတရှိပုဂ္ဂိုလ်တတ္တဝါတွေမှာလေနာမည်လေးတွေရှိကြတယ်တတ္တဝါတိုင်းတတ္တဝါတိုင်းတတ္တဝါဆိုတဲ့နာမည်တော့မရှိဘူးလားလူတိုင်းနဲ့ဆိုင်တဲ့နာမည်ကဘာလဲတတ္တဝါအခုတရားဟောနေတဲ့ပုဂ္ဂိုလ်ကလေဟုတ်ပါတယ်တတ္တဝါကတရားဟောနေတာနော်ဟုတ်ဟုတ်လားရထဲမှာဟိုစေတဲ့ဆိုတဲ့အခါကျင်းနေမောင်းတဲ့အခါနှိမ့်ချပြီးပြောတဲ့အခါကျတော့တတ္တဝါပြောတာတတ္တဝါလို့ပြောရင်နာကြတာအမှန်ကိုတတ္တဝါလို့ပြောရင်နာစရာလိုလားမလိုဘူးခုယောဂီတို့ကလည်းဘာလေးတော့တတ္တဝါရင်းတော့တတ္တဝါတယောက်ကတတ္တဝါအများကြီးကိုတရားဟောပေးနေတာ
အဲ့တော့တသိပုဂ္ဂိုလ်မှန်တသိမှန်ရင်တော့တတ္တဝါဆိုတဲ့နာမည်ကလည်းရှိပြီးသားအဲ့ဒီတသိတတ္တဝါတွေထဲမှာလူတတ္တဝါနတ်တတ္တဝါဗြဟ္မာတတ္တဝါငရေတတ္တဝါတရိစ္ဆန်ပိတာသူတကယ်ဆက်စီအပြင်တတ္တဝါတွေမျိုးမျိုးကွဲပြားမသွားပြန်ဘူးလားလူနတ်ဗြဟ္မာသူဂရီနေနဲ့ပြောမယ်ဆိုရင်လေဒုဂရီနေပြောမယ်ဆိုရင်တော့ငရေတရိစ္ဆန်ငရေသူငရေသားပေါ့လူနေနဲ့ပြောမယ်တတ္တဝါနေနဲ့ပြောမယ်ဆိုရင်ငရေသူငရေသားတရိစ္ဆန်ပိတာအသူတကယ်နာမည်ပဲမျိုးရှိသွားတော့တတ္တဝါဆိုတဲ့ခေါင်းစဉ်အောက်မှာခေါင်းစဉ်ပဲမျိုးပြန်ကွဲသွားပြန်လဲ။အခုပဲပြောတယ်တုဂတိကလူနှံ့ပြမာလေဒုဂတိကငရေတိရိစ္ဆာန်ပြစ်တာအတူတကယ်လေ။၃နဲ့၄ပေါင်းတော့9မျိုးအဲ့ဒီမှာလဲတတ္တဝါမျိုးစား1မျိုး1မျိုးမှလည်းပဲတခြားနာမည်တခြားအများကြီးကွဲပြားမသွားပြန်ဘူးလားဆိုတော့တရိษံပဲကြည်လိုက်ပေါ့လေတရိษံမှာကိုပဲခြေလေးချောင်းတရိษံခြေနှစ်ချောင်းတရိษံခြေဒီအများကြီးရှိတဲ့တရိษံအခြေမရှိတဲ့တရိษံစသည်မဲ့ဒီလိုလည်းမကွဲပြားပြန်ဘူးလားသရုပ္ပဒတတ္တဝါသရုပ္ပဒတရိษံဒီပဒတရိษံစသည်အပြန်ပေါ့နော်အဲ့ဒီမှာလည်းပဲခွေနွားကျွေးချောင်းကြဲ့ငှဲ့စသည်အပြန်နာမည်တွေအများကြီးမရှိဘူးလားတရိษံမှာကနာမည်မျိုးမျိုးရှိတာနော်အဲ့ဒီမှာလဲသူ့အထိပ္ပယ်နဲ့သူရှိတာပဲတရိษံမှာလဲခွေးနွားစသည်အများကြီးရှိတယ်အများကြီးရှိမှာခွေးတရဝါတစ်ခုထဲမှာကြည်လည်းပဲအောင်နဲ့တူကုကြားတို့မရှိဘူးလားအဲ့တော့နာမည်တွေကအများကြီးပဲပြောမယ်ဆိုရင်ခုတရားနာပိသမေကတရိษံတွေတော့ထားတယ်သူ့သူအောင်နဲ့သူ့နာမည်အောင်နဲ့ဆိုတော့သူ့ကသူငါ့ကိုနဲ့လို့မှဲ့ထားလို့သိပါမလားသိရင်လည်းသိပါလားပြောလို့များယောဂီတော့မေးကြည့်လို့လားဟာငါသားယောင်เนี่ยเน็ดเนี่ยသူအောင်เน็ดလို့ခေါ်တာပဲเน็ดတယ်ဆိုတာသူ့ရဲ့သားယောင်လေးကိုเน็ดတယ်လို့ခေါ်တယ်လို့ကသူသိကြမှာတော့သိမှာပါဒါပေမဲ့ပြောလို့မရဘူးသခင်အနန္တတောင်းပြီးတော့အောင်เน็ดလေးရင်းမင်းရဲ့အမွေလေးကမင်းเน็ดနေလို့ငါကမင်းကိုအောင်เน็ดလို့မှဲ့ထားတာဘာညာနဲ့ခဏခဏပြောရမှန်းတော့မသိနိုင်ဘူးလားကုန်ကြကြတော့ဘာလို့မှဲ့ထားတာလဲကုတ်ကလေးကြားနေလို့ဒါပေမဲ့သူလည်းနံပါတ်လေးနဲ့လည်းအောင်နေတာလားနံမလေးနဲ့လည်းသူကတမက်နေတာမဟုတ်သူ့ရဲ့ဖြစ်နေတဲ့သဘာဝအတိုင်းကိုနံမလေးကပေးထားတာနေတာလေးနဲ့လိုက်တဲ့နံမဲပေါ့ကြောင်းမြန်လာမှာပေါ့နော်ဖြစ်နေတာလေးနဲ့လိုက်တဲ့နံမဲအဲ့တော့အောင်တဲ့ကုတ်ကြတို့ခဏထားလိုက်ပေါ့ကဲယောဂီတို့ကျတော့လူတ attva တွေမဟုတ်ဘူးလားယောဂီတို့မှာတ attva ဆိုတဲ့နံမဲလည်းရတယ်လူဆိုတဲ့နံမဲလည်းရတယ်အဲ့ဒီလူမမလည်းအင်ဂျင်နီယာဆရာဝန်ကုန်သေးပွဲစားစသဖြင့်နံပါတ်ရအများကြီးမရှိပြန်ဘူးလားရှိပြန်တာပဲဒါသူ့ရဲ့ဂုံမောဂုံနဲ့လိုက်ဖက်တဲ့နံမဲပေါ့အလုတ်ပေါ်မူတည်ပြီးတော့ဖြစ်လာတဲ့နံမဲတယောက်ချင်းတယောက်ချင်းမှလည်းပဲမောင်ရှူတို့မောင်နီတို့မအီတို့မထီတို့မရှိဘူးလားနံမဲလေးတွေကိုယ်ပိုင်နံမဲလေးတွေအသီးသီးရှိကြတယ်အဲ့တော့လူတတ္တဝါဆိုတဲ့နံမဲလေးရတယ်လူဆိုတဲ့နံမဲလေးရတယ်ခုနအလုတ်တွေဂုံနေတဲ့ပတ်သက်တဲ့နာမည်လေးရတယ်ခေါ်တော့သုံးဆွဲလို့လွယ်အောင်တယောက်နဲ့တယောက်ကွဲပြားတော့မှဲ့ထားတယ်ကိုယ်ပိုင်နာမည်လေးလည်းရတယ်ဆိုတော့အနည်းဆုံးဘယ်လိုမျိုးတော့ရတော့မပြန်ရှည်အောင်မထင်လဲသူပြောကလေးကမှတ်မထားဘူးနော်တခုတည်းဘက်ကပြောတော့မှတော့လက်ကလေးချုပ်ပြီးမှတ်ဖို့ကောင်းတာပေါ့နောက်တော့ပြန်ပြောတော့သိလာပါပြီနော်တတဝါဆိုတဲ့နာမည်လူဆိုတဲ့နာမည်အလုတ်တို့ခုံတို့နဲ့ပတ်သက်တဲ့ဆံဝင်ဉာဏ်ရစတဲ့နာမည်ကိုယ့်ရဲ့တိကျမောင်ဘသူမဘသူတော်ဘသူဥပသူဆိုတဲ့နာမည်ဘယ်မျိုးတော့လေးမျိုးနာမည်လေးနဲ့လဲအောင်နေမယ်ဆိုတော့အဲ့နာမည်လေးမျိုးတဲ့ကတမျိုးမျိုးနဲ့ပဲလဲအောင်နေမှာလားလေးမျိုးလုံးနဲ့လဲအောင်နေမှာလားလေးမျိုးလုံးနဲ့လဲအောင်နေမယ်နာမည်လေးနဲ့လဲအောင်နေကြမှာပေါ့ကဲတဖြင့်တတ္တဝါဆိုတာကြည်လိုက်လေတတဝါဆိုတဲ့နာမည်ရပြီအဲ့ဒါအဲ့တတဝါဆိုတဲ့နာမည်လေးနဲ့လိုက်အောင်နေပါလားဒါမှမဟုတ်တတဝါဆိုတဲ့နာမည်လေးနဲ့မလိုက်အောင်နေပါလားနာမည်လေးနဲ့လိုက်အောင်နေပါလားလိုက်အောင်မနေဘူးလားလိုက်အောင်နေမယ်ဒါဖြင့်ဘလို့နေပါအောင်တတဝါဆိုတဲ့နာမည်လည်းလိုက်အောင်မလို့နေပါအောင်တတဝါဆိုတာဘာမှမဟုတ်တော့တိပယ်ဟာအသက်ရှိဆိုတော့အသက်ရှိအောင်နေမှာပေါ့လေတတဝါဆိုတဲ့နာမည်လည်းလိုက်အောင်ဘလို့အသက်ရှိနေမှာပေါ့ကိုမမှတ်လည်းပဲကိုမရှူလည်းပဲရှူနေရပဲမဟုတ်လားတတ္တဝါဆိုတာပါဠိစကားလုံးပဲပါဠိစကားလုံးတတ္တဆိုတာတပ်ပြီးတတ္တဆိုကြဘူးလားတပ်ပြီးဆိုတာအလုံးသောတတ္တဆိုတာတတ္တဝါတတ္တဆိုတဲ့ပါဠိစကားလုံးလေးကိုပဲနောက်ကဝါလုံးလေးဝါရေးချာလေးထည့်ပြီးတော့တတ္တဝါလို့ညမပါဠိသက်ပါဠိပြည့်အနေနဲ့ပြောကြတာတတ္တဝါဆိုတဲ့စကားလုံးရဲ့မူရင်းကဝါမပါတော့တတ္တပဲနော်
တတ္တဆိုတာဘာရောဟုတ်တယ်တတ္တဆိုတာတတ္တဝါတတ္တရဲ့အဓိပ္ပာယ်လीတတ္တဆိုတဲ့ပါဠိစကားလုံးကအာယုန်၌ညိကတ်တတ်သောပုဂ္ဂိုလ်အာယုန်၌ညိကတ်တတ်တဲ့သူတတ္တဆိုတဲ့ပါဠိစကားလုံးကသင်္ဇတိညိကတ်တတ်ဤအာယုန်ဘောမှာညိကတ်တယ်လို့တတ္တဝါလို့ခေါ်တာတတ္တဆိုတဲ့ပါဠိစကားလုံးကညိကတ်တယ်လို့အဓိပ္ပာယ်ရတယ်တတ္တဆိုတဲ့ပါဠိကဘယ်လိုအဓိပ္ပာယ်ရလဲညိကတ်တယ်ဘယ်ဘောမှာညိကတ်တယ်လဲဆိုရင်အာယုန်ဘောမှာအာယုန်ဆိုတာကတော့ပရမတ်သဘောအနည်းနဲ့ပြောလိုက်တာပေါ့လေတရှိပုဂ္ဂိုလ်တည်းရဲ့အပေါ်မှာကိုခင်တွေ့တဲ့တရှိပုဂ္ဂိုလ်ရဲ့အပေါ်မှာကိုခင်တွေ့တဲ့တမဲ့အရာဝတ္ထုရဲ့အပေါ်မှာရွှေအပေါ်မှာငွေအပေါ်မှာအိမ်အပေါ်မှာစိတ်အပေါ်မှာယောက်ျားအပေါ်မှာမိန်းမအပေါ်မှာဇနီးခင်မမိဘသားသမီးစသဖြင့်ဖြစ်ပေါ့လေအာယုန်ဒီအမျိုးမျိုးပေါ်မှာညိကက်နေလို့ကိုဘာလို့ခေါ်တာတော့တတ္တလို့ခေါ်တာတတ္တဝါလို့ခေါ်တာဒါဖြင့်နာမည်လေးနဲ့လက်အောင်နေမယ်ဆိုဘယ်လိုနေမှာတော့အာယုန်ဒီပေါ်မှာညိကက်နေကြမှာပေါ့အဲ့လိုနေကြမှာပေါ့လေဟိုအယုံလေးတို့လည်းတဏှာလေးနဲ့ညီကတ်ဒီအယုံလေးတွေတော့လည်းတဏှာလေးနဲ့ညီကတ်နာမည်လေးနဲ့လဲအောင်နေမယ်ဆိုတော့တတ္တဝါဆိုတဲ့နာမည်လေးနဲ့သာလဲအောင်နေမယ်ဆိုတော့တွေ့သမျှအာယုံမြင်သမျှအာယုံကြားသမျှနံသမျှစားသမျှထိသမျှတွေ့သမျှအာယုံတိုင်းပေါ်မှာညီကတ်ပြီးတော့နေရတော့မှာပဲဒါဖြင့်တတ္တဝါဆိုတဲ့နာမည်နဲ့ကြည့်မယ်ဆိုရင်နာမည်လေးနဲ့လိုက်အောင်နေမှာလားနာမည်လေးနဲ့လွတ်အောင်နေမှာလားမဖြစ်သွားပြန်ပြီဟုတ်တယ်အတိတ်မသိကြတော့ဉာဏ်ဉာဏ်နာမည်လေးနဲ့လိုက်အောင်နေမယ်ပြောလိုက်တာပေါ့ခေါင်းစဉ်ကနာမည်လေးနဲ့လိုက်အောင်နေမယ်ဆိုပေမဲ့လိုက်အောင်နေတဲ့နာမည်ဆိုရင်သာနာမည်လေးနဲ့လိုက်အောင်နေရမှာတတ္တဝါဆိုတဲ့နာမည်နဲ့တော့လိုက်အောင်နေလို့ဖြစ်ပါမလားမဖြစ်ဘူးဒီစတူးစရာရှိမှာပေါ့ဘုရားယဟန်နဲ့ကြတော့တတ္တဝါမဟုတ်တော့လားဆိုတော့အသက်ရှိနေတဲ့ပုဂ္ဂိုလ်မှန်သမျှတော့တတ္တဝါလို့ခေါ်တာပါပဲလောလောဆယ်မှာကိလေသာတွေတဏှာရာဂတွေလုံးဝမရှိတော့တဲ့ဘယ်အာယုံပေါ်မှာမှဘုရားယဟန်ပုဂ္ဂိုလ်ကြီးမညိကတ်တော့ပါဘူးဒါအနာဂံကတော့ညိကတ်သေးတယ်နော်သောတပန်သက္ကရကအနာဂံညိကတ်သေးတယ်ယဟန်ဖြစ်မှညိကတ်တဲ့တဏှာအကျဉ်းမဲ့ချုပ်ငြိမ်းသွားတာယဟနာဖြစ်ပြီးနောက်ပိုင်းမှာမညိကတ်တော့ပြီမဲ့ယဟနာမဖြစ်ခင်ကဒီတက်ရှိခန္ဓာနဲ့တက်ရှိယုံဉာဏ်တရားတွေနဲ့တက်ရှိစိတ်ဆဲမှာရှိတဲ့တဏှာနဲ့တော့အာယုန်ဒီပေါ်မှာမညိကတ်ခဲ့ဘူးလားညိကတ်ခဲ့တဲ့အတွက်အခုလောလောဆယ်မညိကတ်တော့ပြီမဲ့လေအရင်တော့ကညိကတ်ခဲ့တဲ့အတွက်ကြောင့်တတ္တဝဆိုတဲ့နာမည်ကယံမြေရနေတာပဲသဘောပေါက်ပါတယ်နော်စကားကတ်တဲ့လူနဲ့တွေ့မှဆိုလို့ပြောတာနော်လောလောဆယ်တော့မညိကတ်ပြီမဲ့လို့လေတတ္တဝဆိုတဲ့နာမည်ကတော့ခေါ်နေအောင်မှာပဲအဲ့တော့တတ္တဝါဆိုတဲ့နာမည်လေးနဲ့တော့လိုက်အောင်နေမှာလားလွတ်အောင်နေမှာလားဘယ်အာယုန်တွေ့တွေ့မညိကက်ဖြစ်အောင်ကြိုးစားအောင်ပါဘို့တတ္တဝါဆိုတဲ့နာမည်ကတော့ညိကက်တာကိုခေါ်တာပဲဒါပေမဲ့ဒီနာမည်နဲ့နာမည်အတိုင်းငါညိကက်တဲ့သူမဖြစ်စေရဘူးမညိကက်အောင်နေမယ်မညိကက်အောင်ဆိုရင်တော့ဘယ်လိုနေမှာတော့ဒါနာဘယ်အာယုန်မဲ့တွေ့တွေ့ဒါနာကုသိုလ်ဖြစ်အောင်နေသီလကုသိုလ်ဖြစ်အောင်ဤတမထကုသိုလ်ဖြစ်အောင်ဤဝိပဿနာကုသိုလ်ဖြစ်အောင်ဤဝေယဝဆကုသိုလ်ဖြစ်အောင်ဤစသည်အဖြင့်ကိုတွေးသည်မြတ်ကြုံသည်မြတ်ဆုံးသည်မြတ်အာယုံကိုကြောင်းပြုပြီးတော့ကုသိုလ်စိတ်ကလေးဖြစ်အောင်နေလိုက်မယ်ဆိုရင်နံပါတ်၄နဲ့လွတ်မသွားဘူးလားတတ္တဝါဆိုတဲ့နံပါတ်၄နဲ့လွတ်သွားပြီတတ္တဝါပြီးတော့ဘာနာမည်တဲ့တော့လူဆိုတဲ့နာမည်လူဆိုတာပါဠိလိုဆိုဘယ်လိုခေါ်တော့မနုဿဗေဒဆိုပြီးတော့မရှိဘူးလားဗေဒပိရသရကရပညာရအနေနဲ့ပြောတာမနုဿဆိုတာလူပဲအဲမနုဿဆိုတဲ့ပါဠိစကားလုံးရဲ့အဓိပ္ပာယ်ကတော့ခုနတတ္တဆိုတာတတ္တဝါလို့ခေါ်တယ်ဆိုတာကမြန်မာလိုလုံးကောက်အဓိပ္ပာယ်အနေနဲ့ပြောတာမနုဿကိုလည်းလူလို့ခေါ်တာမှန်တယ်ဒါပေမဲ့အဲမနုဿဆိုတဲ့ပါဠိစကားလုံးကဓာတ်ရိုက်ထွက်တဲ့အဓိပ္ပာယ်ဆိုပါတော့ခုနတတ္တဆိုရင်ညိကတ်တယ်လို့ခေါ်တာမနုဿဆိုရင်ဘာလို့ခေါ်တော့ပရိယတိသာသနာလင်္ကာရစာမေးဝဲအတွက်စာဝါရီလေ့ကျင့်ရတဲ့ကိုရင်လေးတွေဆိုရင်တော့ပါဠိစကားလုံးလေးတွေစကားလုံးလေးတွေအဓိပ္ပာယ်သိပါပြီပါဠိလိုပြောမစနဲ့ဝိဇ္ဇုဆိုတဲ့ခေါ်တာပေါ့လေတစ်လုံးချင်းတစ်လုံးချင်းပါဠိစကားလုံးတွေမှာမြတ်စွာဘုရားဟောထားတဲ့စကားလုံးတွေမှာတစ်လုံးချင်းတစ်လုံးချင်းသူ့အဓိပ္ပာယ်နဲ့သူရှိနေအဲ့ဒီလိုစကားလုံးချင်းတစ်လုံးချင်းရဲ့အဓိပ္ပာယ်သိရတာလေအမတန်ရသာရှိစကားလုံးရဲ့အဓိပ္ပာယ်လေးသိသွားတဲ့ဆိုရင်ကိုယ်ဘယ်လိုနေရမလဲကိုယ်ဘယ်လိုကျင့်ရမလဲကိုယ်ဘယ်လိုစိတ်ထားရမလဲဆိုတာလေသိသွားတာပဲမနုဿဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်မသိဘူးပေါ့နော်မနုဿဆိုတာမနနဲ့ဥဒ္ဒနှစ်ပုတ်ခွဲလိုက်တာပဲမနဆိုတော့သိတယ်မလားခုနကလည်းပြောပြီးပြီမနဆိုတာမနောဆိုတဲ့စကားလုံးနဲ့အတူတူပဲမနဆိုတာစိတ်ဥဒ္ဒဆိုတာကထက်မြက်တာကြီးကျယ်တာမြင့်မြတ်တာအထက်တန်းကြတာဥဒ္ဒဆိုတာထက်မြက်တယ်လို့တရားအဖြစ်အဓိပ္ပာယ်ရ
ထက်မြက်တဲ့မြင်မာတယ်လို့အဓိပ္ပာယ်ရတယ်မနနဲ့ဥဒ္ဒနဲ့ပေါင်းမနုဿဆိုတော့ထက်မြက်တဲ့စိတ်ရှိတဲ့သူမြင့်မြတ်တဲ့စိတ်ရှိတဲ့သူကြီးကျယ်တဲ့စိတ်ရှိတဲ့သူအထက်တန်းကြတဲ့စိတ်ရှိတဲ့သူစိတ်နေစိတ်ထားမြင့်မာတဲ့သူကိုဘာလို့ခေါ်တာလဲမနုဿလို့ခေါ်တာလူလို့မြင်မာလို့အဓိပ္ပာယ်ရတဲ့မနုဿနာမည်လေးနဲ့လိုက်အောင်နေမယ်ဆိုရင်ကိုယ့်ရဲ့စိတ်နေစိတ်ထားကိုဘယ်လိုနေရမှာတော့မြင့်မြတ်အောင်နေရမယ်ထက်မြက်အောင်နေရမယ်အထက်တန်းကြအောင်နေရမယ်စိတ်နေစိတ်ထားမြင့်မြတ်တယ်စိတ်နေစိတ်ထားမြင့်မားတယ်စိတ်နေစိတ်ထားထက်မြက်တယ်စိတ်နေစိတ်ထားကြီးကျယ်တယ်ဆိုရင်မနုဿဆိုတဲ့နာမည်လေးနဲ့လိုက်သွားတာပေါ့တခြားတခြားသောတတ်တော်တွေနဲ့ရှင်တယ်လို့ရှိရင်လူဟာပို့ပြီးတော့ထက်မြက်တဲ့စိတ်ရှိလို့လူကိုမနုဿလို့ခေါ်တာဒါဆိုရင်မနုဿဆိုတဲ့နာမည်လေးနဲ့လိုက်အောင်နေမယ်ဆိုရင်ဘယ်လိုနေမှာတော့ကိုယ်စိတ်ကိုထက်မြက်အောင်ကြိုးစားရမယ်မြင့်မြတ်အောင်ကြိုးစားရမယ်ကြီးကျယ်အောင်ကြိုးစားရမယ်ထက်တန်းကြအောင်ကြိုးစားရမယ်မေတ္တာကရုဏာမုဒိတာဥပေက္ခဗေမစုတရား၄ပါးနဲ့ကိုယ်စိတ်ကိုထုံမွှားထားမယ်ဆိုရင်ကိုယ်စိတ်ကမမြင့်မြတ်ဘူးလားဒါအခြေခံကြဆိုမယ်လောကီနေပဲနေကြည့်မယ်ဆိုရင်မေတ္တာကရုဏာမုဒိတာဥပေက္ခဗေမစုတရား၄ပါးနဲ့ကိုယ်စိတ်ကိုထုံမွှားထားဒါဆိုရင်မြင့်မြတ်တဲ့စိတ်ထက်မြက်တဲ့စိတ်ရှိသွားပြီလောကုတ္တရာသဘောတရားအနေနဲ့ပြောမယ်ဆိုတော့တတိသမာဓိဉာဏ်တရားဝရိယတတိသမာဓိပညာအဆရှိတဲ့သူတော်ကောင်းဓာတ်တည်စိတ်နှလုံးမှာကိန်းဝတ်နေတယ်ဆိုရင်ကိုယ့်ရဲ့စိတ်ဟာကြီးကျယ်မြင့်မြတ်တဲ့စိတ်ထက်တန်းကြတဲ့စိတ်ဖြစ်မသွားဘူးလားဖြစ်သွားတယ်ဒါဆိုကိုယ့်စိတ်ကိုအမြဲတမ်းစစ်ဆေးနေရုံပဲမေတ္တာကရုဏာမုဒိတာဆိုတာကဘာဝနာလေးနဲ့ပွားနေတော့အမြဲတမ်းဖြစ်လို့ရတယ်တစ်ဖက်သားမေတ္တာဖြစ်ရမယ့်ပုဂ္ဂိုလ်တော်ဝါကရုဏာဖြစ်ရမယ့်ပုဂ္ဂိုလ်တော်ဝါမုဒိတာဖြစ်ရမယ့်ပုဂ္ဂိုလ်တတ္တဝါဥပေက္ခဖြစ်ရမယ့်ပုဂ္ဂိုလ်တော်ဝါနဲ့ထိတ်တိုက်တွေ့လိုက်တဲ့အချိန်မှာအဲ့ဒီမေတ္တာကရုဏာမုဒိတာဥပေက္ခကိုယ့်စိတ်မှာရှင်တွဲနေမှုရှိမရှိစမ်းစစ်ကြည့်လိုက်မေတ္တာထားမဲ့ပုဂ္ဂိုလ်နဲ့တွေ့နေပါလိမ့်နဲ့မေတ္တာမထားနိုင်ဘူးဆိုရင်မနှုတ်တာဖြစ်ရလားစိတ်မမြင့်မြတ်တော့ဘူးစိတ်မကြီးကျယ်တော့ကရုဏာဖြစ်မဲ့ပုဂ္ဂိုလ်တဏှာကျင်နာမဲ့ပုဂ္ဂိုလ်နဲ့တွေ့လို့တဏှာကျင်နာတဲ့စိတ်မရှိဘူးဆိုရင်မနှုတ်တာဖြစ်ပါအောင်မလားမဖြစ်တော့ဘူးကျင်နာပေါင်း8000လောက်ဆိုပြီးတော့ခေါင်းစဉ်တက်ထားတာအပေါ်ရန်လေးရှက်ပြီးတော့ကိုယ်လိုပဲဆွဲတွင်တော့ခြေဝတ္ထုလိုလိုပါလိုလိုအမလေးချက်ချောင်းနေပြီးကျင်နာတွေပြီးပြီနဲ့ပြောကြမှာနော်ကရုဏာဆိုတာကျင်နာခြင်းပဲကျင်နာခြင်းအကျင်နာတရားဆိုတာသမီးစားခြင်းဇနီးခင်မွန်းခြင်းမှာမထားရှိရမှာဟုတ်ရဲ့လားမဟုတ်ဘူးတရှိလူတိုင်းတယောက်နဲ့တယောက်မိဘကသားသမီးပေါ်မှာသားသမီးကမိဘပေါ်မှာစသည်အားဖြင့်ညီကိုမောင်နှမချင်းချင်းမိတ်ဆွေပေါင်းသင်းချင်းချင်းတကယ်ချင်းချင်းချင်းဆရာတဲ့ဘက်အလို့ရှင်နဲ့အလို့သမားဈေးတဲ့နဲ့ဈေးဝယ်အားလုံးအပြင်းပြားလှန်လှန်အကျင်နာတရားရှိဖို့မလိုဘူးလားလိုတယ်အကျင်နာတရားဆိုတာကရုဏာတရားပဲဒီလောကကြီးမအေးချမ်းမှုပူတော်နေဘင်းရဲ့အနေဖြစ်ကြတယ်ဆိုရင်ဘာလဲလို့ကြည်လိုက်ရင်အကျဉ်းတရားမရှိကြလို့ပဲအကျဉ်းတရားရှိဖို့ကမလိုဘူးလားလူတိုင်းတွေမှာအကျဉ်းတရားရှိဖို့လိုတယ်ဒီတော့မေတ္တာကရုဏာမုဒိတာဥပေက္ခသေစိတ်ပြောဖို့တော့မဟုတ်ပါဘူးအတ္တဟိတပရဟိတဆိုတာလေးနဲ့လည်းကြည်လိုက်ပေါ့ကိုကြိုးပဲကြည်တယ်ကိုအစဉ်ပြင်ပြီးရောကိုချမ်းသာရင်ပြီးရောကိုပြည့်စုံရင်ပြီးရောဆိုတဲ့အတ္တဟိတစိတ်နဲ့ပဲအသက်ရှင်နေထိုင်နေတယ်ဆိုရင်မနုဿဖြစ်ပါမလားမရှိဘူးကိုအကျိုးကြီးပဲမကြည့်ဘူးနဲ့ပရဟိတအများရဲ့အကျိုးကိုကြည့်အများချမ်းသာဖို့ကိုလည်းကြည့်အများအစဉ်ပြေဖို့ကိုလည်းကြည့်တမင်တသက်ကြီးအများအကျိုးရှိရရှိချမ်းကိုတကူတကမလုတောင်မှကိုရဲ့တမင်ဝညာအလို့ကိုအမြဲတမ်းကိုရဲ့ဘဝရည်တည်မှုတွေလုပ်နေတဲ့အလုပ်ကလေးတွေမှာကိုအလို့ကြောင့်သူတစ်ပါးမထိခိုက်မနစ်နာစေရဘူးကိုကြောင့်သူတစ်ပါးစိတ်မကိုအလို့ကြောင့်သူတစ်ပါးစိတ်မဆင်းရဲစေရဘူးကိုအလို့ကြောင့်သူတစ်ပါးအကျိုးမဆုတ်ယုတ်စေရဘူးဆိုတဲ့စိတ်နေစိတ်ထားလေးမွေးပြီးတော့သူတစ်ပါးအကျိုးစီးပွားမထိခိုက်မနစ်နာအောင်လုပ်မယ်ဆိုရင်မနုဿဖြစ်မသွားဘူးလားမနုဿဆိုတာလေဆွဲအောင်မှတ်ထားနော်မနနဲ့ဥဒ္ဒနဲ့ပေါင်းထားလို့မနုဿဖြစ်မနုလို့ပဲတွေးနေလို့ရှိရင်ဘာမှသိမှာမဟုတ်ဘူးမနဆိုတာစိတ်ဥဒ္ဒဆိုတာထက်မြက်တာဓာတ်ရပြောနေထက်မြက်တာချက်ပြောလိုက်မယ်ဆိုတော့ထက်မြက်တာမြင့်မြတ်တာကြီးကျယ်တာအထက်တန်းကြတာစိတ်နေစိတ်ထားမြင့်မားမှတာလည်းဘာလို့ခေါ်တာလဲမနုဿလို့ခေါ်တာမနုဿဆိုတဲ့ပါဠိကိုမြန်မာလိုကျတော့ဘယ်လိုခေါ်တာရောလူလို့ခေါ်ပြန်တာကဲလူဆိုမှလည်းသူ့အိဗိနဲ့သူတော့မရှိဘူးလားဘာလို့လူလို့ခေါ်တာပြောနေကြပါပဲအညွန့်တလူလူတက်နေလို့လူလူဆိုတာလေးကြည့်ပြီးတော့ဟိုကအညွန့်တလူလူနဲ့တွဲပြောလိုက်ကြတာလေအညွန့်တလူလူတွဲတက်နေလို့လူလို့ခေါ်တာလူရဲ့အိဗိဆန်းသက်ပုံတွေလည်းပညာရှင်တွေပြောကြတာမျိုးမျိုးတော့ရှိတာပေါ့လောဘဆိုတဲ့စကားလုံးကနေလူဖြစ်လာတယ်လို့လည်းဆိုတာပဲလောဘကနေမှလောကနေမှပဲဖြစ်လာတာခေါင်းကနဲ့လူဆိုပြီးဖြစ်သွားတာတဲ့တနည်းပြတော့လောဘကိုမြန်မာလိုပြောတော့လိုချင်တာလေလိုချင်လိုချင်လူတွေကဟိုကလိုချင်ဒီကလိုချင်လိုချင်တတ်တဲ့သဘောရှိလို့ဒီမနုဿဆိုတဲ့တတဝါကို
လောလူချင်းလူချင်းနောက်ကချင်းပြီးတော့လူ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 ကနေမှလူကနေမှလူဖြစ်သွားတာမင်းလောမပြန်နေတော့လေလူလူနဲ့ခွန်ရည်နဲ့နောက်ဆုံးတော့လူဖြစ်သွားတာအဲ့လိုဆိုတော့နံပါတ်လေးနဲ့လဲအောင်နေမှာလားနံပါတ်လေးနဲ့လွတ်အောင်နေမှာလားပြောတာလဲမင်းမှပဲဟုတ်လားများချင်းတော့ကဲလူဆိုတဲ့နံပါတ်လေးနဲ့တကယ်ဘလောက်လိုက်ထားလဲဟိုဟာလူချင်းဒီဟာလူချင်းဟိုဟာလေးလေးရခြင်းဒီဟာလေးလေးရခြင်းဟိုဟာလေးလေးပိုင်ခြင်းဒီဟာလေးလေးပိုင်ခြင်းလူခြင်းတဲ့စိတ်တွေမများဘူးလားအဲ့ဒါလေသဘာဝကြတယ်နော်လောဘဆိုတာကနေလူဖြစ်လာတာလူခြင်းကနေလူဝနေမှာလူဖြစ်လာတာဒုသဘာဝကအမြဲတမ်းလူခြင်းတဲ့စိတ်တွေရှိမနေဘူးလားပြည့်တယ်ရလို့ရှိလို့လားအဲ့ဒါဆိုရင်တော့လူခြင်းကနေလာတဲ့လူခြင်းလူလားနေဆင်းသက်လာတဲ့လူဆိုတော့နံမလေးနဲ့လိုက်အောင်နေလို့မဖြစ်ဘူးနံမလေးနဲ့လုံအောင်နေမှာဖြစ်မှာတချို့ပညာရှင်များကြတော့လေလုံလာကနေမှာလူဖြစ်လာတာလို့လဲဆိုတယ်လုံလာလုံလာနဲ့ခေါ်ရနေလူဆိုရကဥထာဏဘလူပါဇီဝီလို့ဆိုတဲ့အတိုင်းပေါ့လေနတ်ပြည်နတ်လောကကလူတွေကြတော့နတ်သားနတ်သမီးတွေကြတော့ကံရဲ့အကျိုးကိုခံစားပြီးတော့အသက်ရှင်ရည်တည်ကြတာလူဆိုရကဥထာဏထားကြလုံလာလုံလာနဲ့ကြိုးစားအားထုတ်ရခြင်းရဲ့အကျိုးကိုခံစားပြီးတော့မှအသက်ရှင်နေထိုင်ကြတာဘလောက်ပဲအတိတ်ကံကံကောင်းလုံလာမပြည့်ရင်ပြေဆုံးနိုင်ပါမလားမပြေဆုံးနိုင်ဘူးဘလောက်ပဲအတိတ်ကံကောင်းလို့ချမ်းသာကြောင့်ကြည်ဝါကြောင့်အခြေအနေကောင်းတွေရှိရှိဟိုမိဘကကိုကိုအရင်ထုတ်ပြီးလို့ဆိုင်ကြီးကနာကြီးဖွင့်နိုင်တယ်ပဲထောင်းတော့ငုတ်ထိုင်နေလို့ရရဲ့လားမိဘထုတ်ပြီးတဲ့အရင်အနည်းမိဘပေးတဲ့ဆိုင်နဲ့တိုးတက်အောင်ဝင်ဝေကောင်းလုံလပ်ပြုပြီးတော့ကြိုးစားရတာပဲအမြဲတမ်းလုံလပ်ပြုနေလူအတိတ်ပဲပေါ်လွင်နေလူကအသက်ဝင်နေပေါ့ဒါကြောင့်လုံလာလုံလာလုံလာနဲ့ခွင်နေမှာလုံလုံလုံနေစေပါဖြစ်သွားတော့လုံလာနဲ့လုံအောင်နေမှာလူဖြစ်သွားတာတရားရဆိုတော့နံမလေးနဲ့လိုက်အောင်နေမှာလားနံမလေးနဲ့လုံအောင်နေမှာလားနံမလေးနဲ့လိုက်အောင်နေရမှာလုံလန့်ရှိရမှာပေါ့လောကီစီဝါရေးကိစ္စနဲ့ပတ်သက်လို့လည်းလုံလန့်ရှိရမှာပဲကုသိုလ်စီဝါရေးနဲ့ပတ်သက်လို့လည်းလုံလန့်ရှိရမှာပဲအဲ့တော့အများပြောရင်တော့စင်လူလူဆိုတဲ့အတိုင်းအညွန့်တလူလူတက်နေလို့လူခေါ်ရဲဆိုတော့မနေ့ကအချိန်နေနဲ့ဒီနေ့ကအချိန်နေအတူတူပဲဆိုရင်တလူလူတက်လို့ပြောလို့ရပါမလားမရဘူးတစ်ပင်လေးကိုကြည့်ပြောတာအညွန့်တလူလူဆိုတာတလူလူတစ်ပင်လေးရှင်သန်နေတယ်တိုးတက်နေတယ်ဆိုတာကအညွန့်နေအရွက်တွေတည်ရပြီးတည်ရအသက်ထက်ထက်တိုးလာတာကိုခေါ်တာမလားမနေ့ကလည်း9ရွက်ပဲနောက်လသူ့အရွက်ရဲ့သဘောတရားတော့ရှိတာပေါ့နော်တရက်တကူတရွက်တော့လည်းမထွက်ဘူးပေါ့မနေ့ကလည်း9ရွက်ပဲနောက်တစ်ပတ်နောက်တစ်လနောက်တစ်နှစ်လည်းဒီ9ရွက်ပဲဆိုရင်အဲ့ဒီသစ်ပင်အညွန့်တလူလူတက်နေတဲ့သစ်ပင်လို့ခေါ်လို့ရပါမလားအညွန့်အစ်စ်တွေထပ်ထပ်ပြီးထွက်နေမှာအညွန့်တလူလူတက်နေလို့ခေါ်တာဒါဆိုရင်မနေ့ကဒါနကုသိုလ်တဲ့ဒီနေ့ဒါနကုသိုလ်ကပုံများနေရမှာပေါ့ဒါနရှိတော့ကြည့်မယ်ဆိုရင်လေဒီနေ့လည်းဒါနအစ်စ်တခုထပ်ပြူမနေ့ကရှိတဲ့ဒါနကတပိဒါဆိုရင်ဒီနေ့တစ်ချက်သားလုပ်ရင်တပိဒါနဲ့တစ်ချက်သားပေါ့ဒါဆိုအညွန့်တစ်ခုထပ်ထွက်မလာဘူးလားတိလကုသိုလ်နဲ့ပတ်သက်ရင်လည်းဒီလိုပါပဲသမထဝိပဿနာဘယ်ကုသိုလ်နဲ့ပတ်သက်လို့ပဲဖြစ်ဖြစ်မနေ့ကကိုယ်မှရှိတဲ့ကုသိုလ်တဲ့ဒီနေ့ရှိတဲ့ကုသိုလ်ဟာပို့ပြီးတော့များနေရမှာဒါဆိုရင်အညတ်တလူလူဆိုတဲ့လူအတိတ်ပဲနဲ့နံမလေးနဲ့လိုက်မသွားဘူးလားလိုက်သွားတာပဲလောကီစီပွားရေးကိစ္စနဲ့ပတ်သက်လို့လည်းဒီတိုင်းပဲပေါ့မနေ့ကအခြေအနေတဲ့ဒီနေ့အခြေအနေပို့ပြီးတွေ့တဲ့အောင်ကြိုးစားကြရမှာပဲဒါလူရဲ့တဲ့ပြောတာထူးရှင်းပြစရာမလိုတော့ပါဘူးအညွန့်တလူလူတွတ်တဲ့နေမှာလူလို့ခေါ်ရစေအတိတ်ပဲနဲ့ကြည်ရင်တော့နံမလေးနဲ့လိုက်အောင်နေပါလားနံမလေးနဲ့လွတ်အောင်နေပါလားနံမလေးနဲ့လိုက်အောင်နေရမှာမနေ့ကသီလနဲ့မနေ့ကသီလထက်ဒီနေ့သီလကပို့ပြီးတော့အညွန့်ထွက်နေရမင်းမနေ့ကသမာဓိထက်ဒီနေ့သမာဓိကပို့ပြီးတော့အညွန့်ထွက်နေရမင်းမနေ့ကပညာထက်ဒီနေ့ပညာကပို့ပြီးတော့အညွန့်ထွက်နေရမယ်မနေ့ကသီလသမာဓိပညာထက်ဒီနေ့သီလသမာဓိပညာကပို့ပြီးတော့တိုးတက်နေတယ်ဆိုရင်အဲ့ဒီလူကိုဘာလို့ခေါ်မလဲလူပိသားတဲ့လူနံပါတ်လေးနဲ့လိုက်တဲ့လူလို့ခေါ်ရမှာကလူဆိုတဲ့အတိတ်ပဲလေးကိုတရားသဘောနဲ့အမြဲတမ်းဆန္ဒသွင်းဆင်ခြင်ပြီးတော့ငါလူဆိုတဲ့နံပါတ်နဲ့လက်အောင်နေမယ်လူဆိုတဲ့နံပါတ်နဲ့လက်အောင်နေမယ်ဆိုပြီးတော့ကျင့်ကြံကြိုးကိုအားထုတ်နေမယ်ဆိုရင်အရဟတမေအရဟတကိုဆက်ပြီးတော့နိဗ္ဗာန်မျက်မှောက်ပြည့်တဲ့အထိမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်လူရဲ့အိဗယ်လူကနေလူဖြစ်လာလဲဆိုတော့ကောင်းရဲ့လားနာမည်မကောင်းဘူးလုံလန့်ကနေလူဖြစ်လာလဲဆိုရင်တော့နာမည်ကောင်းနေအညွန့်တလူလူကောင်းကျိုးချမ်းသာတွေကောင်းမှုကောင်းတဲ့အကြောင်းတရားတွေရောကောင်းတဲ့အကျိုးတရားတွေရောကောင်းမှုရောကောင်းကျိုးရောအညွန့်တလူလူတိုးတက်နေလို့အကြောင်းအကျိုးနှစ်ခုလုံးကြည့်နော်အကျိုးကြီးပဲလိုက်မကြည့်နဲ့အောင်ကောင်းမှုရောကောင်းကျိုးရောဘာနဲ့ပါတော့
ကောင်းမှုရဲ့ကောင်းကျိုးရဲ့ကောင်းကြောင်းရဲ့ကောင်းကျိုးရဲ့ပေါ့ကောင်းကြောင်းဆိုတော့သိမလားလို့ကောင်းမှုရဲ့ကောင်းကျိုးရဲ့ကောင်းမှုဆိုတာကောင်းတဲ့အလုပ်ပြီးပြောတာပါကောင်းမှုရောကောင်းကျိုးရောနေ့စဉ်နေ့စဉ်တရက်ထက်တရက်အညွန့်တလူလူထွက်တိုးတက်နေတယ်ဆိုရင်အဲ့ဒီလူကိုနာမည်လေးနဲ့လိုက်တဲ့လူလို့ခေါ်လို့ရပါတယ်အဲ့တော့ကောင်းတဲ့အတိတ်ပဲလေးပဲကောင်းတဲ့အတိတ်ပဲလေးပဲနှလုံးသွင်းပြီးတော့အဲ့ဒီကောင်းတဲ့အတိတ်ပဲရှိတဲ့နာမည်အတိုင်းလိုက်အောင်ကျင့်ရမှာပေါ့အဲ့ဒါဆိုရင်နိဗ္ဗာန်ထိမရောက်နိုင်ဘူးလားရောက်နိုင်တယ်ဒါကြောင့်ဆွေးလိုက်ပေါ့နာမည်ကောင်းနဲ့မင်္ဂလာဆောင်းမလေးတွေဖတ်ဖို့ကြမှာဒီဆောင်းမလေးဆောင်းမထဲမှာဆောင်းဖို့ပါရဲ့လားဘယ်လိုဆက်မလို့ကဲဘယ်လိုဆက်မလဲအရင်မိရမှာအခုစတော့ပေါ်ပေးလိုက်ပြီလေနမေကောင်းနှင်းပြီးတော့ကဲဘယ်လိုဖြည့်မလို့ကဲကဲဆက်ကြည့်လိုက်ကိုယ့်ကိုဆက်ကြည့်လိုက်နော်ကញ្ញနေဘေးသဘောတည်ပြီးသားပဲဘာဖြစ်ဖြစ်ချလိုက်ပေါ့ဦးရှင်ဝင်ပဲပါဟင်ဆေးဘူပါကြည့်ချီချိုလာ哦ကဲနာမည်ကောင်းနှင့်စုပြောပါလို့ဖြည့်မလို့နှင့်နဲ့ကံရံကံ့အောင်လို့လေမဲ့အကြောင်းသင်ကဲဟုတ်ပြီနောက်ကရောခေါင်းစည်းကြည့်လိုက်ကိုဆက်လို့လွယ်နေပြီလေပါတဲ့ရဟုတ်ပဲဘယ်ဘက်ချမ်းတက္ကမိုင်းလေးဖြည့်ရမှန်ပါတယ်ဟိုညဘက်ချမ်းရောဒီဘက်ကကြည့်ညဘက်ပြောတာလေညောင်လေးပင်တို့ဟုတ်လားမေတ္တာဆန်းရည်ဖွဲ့တို့မေတ္တာဆန်းရည်ယောဂီတို့အလင်းစိတ်တမန်ယောဂီတို့အလိုလေးစွာပြောကြအလိုလေးစွာပြောကြကြတော့နည်းပြီးတော့ပါတယ်ဟုတ်တယ်လမ်းမလေးနဲ့လိုက်အောင်နေမယ်ဆိုတော့လေနာမည်ကောင်းနှင်လိုက်အောင်ကျင့်ဆိုတော့ကံရမကြဘူးလားပြီးတော့ဘယ်လိုပြန်ထပ်ဆက်အောင်မလို့မဆက်တယ်လေကျင့်နိုင်ကံအဟင်းမသာဆက်လိုက်တော့အဟင်းဆိုတော့လေဟင်းလေးရတဲ့ကံရလည်းမကြဘူးလားဟုတ်လားဟိဖောက်ရှင်ပေါ့နော်နာမည်ကောင်းနှင့်လိုက်အောင်ချင်ဟိုအဟင်းစကမတတိယရဟိုမြဝတိမင်းကြီးဦးစယောဟတိဘရောက်တော့ယောဟသူယောဟသားတယောက်ကသူကလည်းကြပြားဒီစာရီဝါသနာပါမြဝတိမင်းကြီးရဲ့စာရီဝါရီလည်းဖတ်ဖို့တော့သူကလည်းကြီးညိုလေးစားတာပေါ့ကြီးညိုလေးစားတော့ထမ်းရွက်ရတ်တောင်လေးသူကလှုပ်ထားတာအဲ့ဒီထိုင်ရရဲ့တောင်လေးမြောက်တိမြို့ဥစားကိုသွားပြီးတော့လက်ဆောင်ပေးတာပေါ့ကျဲဆောင်လေးလက်ဆောင်ပြီးတော့ယူယူမပေးဘူးသူကလက်ကပြားဆန်းဆန်းကပြားဝါသနာဦးလေးဆိုတော့လေကပြားယူလေးပေါ့ကပြားယူလေးတော့ကိုလီပေါ့ဟိုလေကပြားယူလေးတော့ကိုလီကပေါ့မြောက်တိဥစားသွားပြီးတော့ဟိုဦးလေးလှုပ်ပါဟိတော့မလုပ်ဘူးလေအိုးလေးလှုပ်ပါဟိရမလို့ဒါပေမဲ့အိုးဆိုတဲ့ကံရံကိုက်တဲ့ဟာလေးတော့ပါပါတယ်ရှင်မင်းကြီးတဲ့ရက်တောင်လေးလက်ကလက်နှစ်ဖက်နဲ့ဆက်သပြီးတော့ရိုးရင်ရွက်ရှိလေးပါဗျာတဲ့ဟုတ်လားထမ်းရွက်ရက်တောင်လေးကအယူလေးကလည်းရင်းအရွက်ကလေးကလည်းရှိရှိထွားထွားကြမ်းကြမ်းလှလှပါပါခန့်ခန့်ကြမ်းကြမ်းရက်တောင်လေးထမ်းရွက်ရက်တောင်လေးပြောတာအဲ့ဒါထမ်းရွက်ရက်တောင်လေးပါလို့ရိုးရိုးမပြောဘူးလို့ပြောတော့ဟုတ်တယ်ဆမ်မုဆက်ခိုင်းတဲ့တရားကတသူရသွားတာဒီနေ့တရားအစဆုံးနိုင်ရွေးနဲ့ပြီးမြအောင်မိတာခုခုနိုင်ရွေးဖြစ်နေအဟင်းနဲ့ဆက်သွားတာနော်ဒီနေ့တရားအဟင်းလို့သာနာမည်တက်လိုက်ရင်ကောင်းမယ်တောကိုလီကဘာပြောတော့ဦးလေးလုပ်ပါဟိမဟုတ်ဘူးနော်ရိုးရင်ရွေးရှိလေးပါဖရားတဲ့အမဲတော့မြောက်ရည်ညီမင်းဦးစကသဘောကျသွားတယ်အမဲဆရာသမားကကံရနဲ့နဗီနဲ့ပါလားရိုးရင်ရွှေရှိဆိုတော့စကလုံးနဲ့သုံးနှောင်းလေးကလှလိုက်တာကွယ်ကဲနောက်နဗီတစ်ခုထက်ဆက်ပါအောင်ထက်ဆက်ပါအောင်ဆိုတော့ဒေါ်ကောလီကနည်းနည်းလေးစဉ်းစားပြီးတော့တိုးမြင့်ကျက်သေးပါဖေဟာကဲရိုးရင်ရွှေရှိနဲ့တိုးမြင့်ကျက်သေးဆိုတော့နဗီမကြိုက်ဘူးလားဟဲ့အချီချာနှစ်ခုတော့ကြိုက်သွားပြီးနောက်ဆုံးတပိုက်ချလိုက်အောင်နောက်ဆုံးကာယနဗီတစ်ခုလုံးအောင်ဆိုတော့ဒေါ်ကောလီတော့စဉ်းစားနေရရိုးရင်တိုးမြင့်နဲ့နောက်ဆုံးတော့အိုးလေးဟုတ်လားအိုးလေးလုံးပါဟဲ့လို့များပြောလိုက်ရင်ကောင်းမလားတော့ကိုလီစဉ်းစားနေတာပေါ့မဖြစ်သေးပါဘူးလေပေါ့အဲ့တော့ရိုးရင်းရွေရှိတိုးမြင့်ချက်သေးနဗေကလည်းစဉ်းစားလို့မရတော့ဘူးအဲ့ဒါနဲ့ဘယ်လိုဆက်ပြောလဲဆိုတော့ကိုယ်ကွင်ကွက်ကွေပါဖရာကဲကိုယ်ကွင်ကွက်ကွေဆိုတော့လေဟိုမှာတိုးမြင့်ချက်သေးနဲ့ကံရမကြိုက်ဘူးလားက
kanyang kai dah we. Aku di mana hands orang lewe, huan mian orang le. Tapi orang jen orang le kanyang nama kai ulang. Tapi dia dogol ini po. Dogol ini yogi ni lah dua ni lah no. Terus jadi orang anak panah mana sah uli lubahi lulum sih, nak kau ni lubahi po. Sulai boli, nama kau ni, lay awang cing, perlu sama. Hila. Rakanya yura sih ni, terus sulai boli, nama kau ni, lay awang cing a, kubawa, bawa ni sahaja perlu sama. Kesulam baru mocha dudemi, nama kau ni, lay awang cing a, kubawa, mocha dudemi, tunggal su. Nampelin ni lelai awal ni wa, kuku kuku nalar tu nol. Nampelin ni lelai awal ni melu, nalar tu mbo semua ni ka. Muda teri sura teri maye, apa sih aku cibiru piora wa. Ya sabda sih nanti dongga, kau dah daya senapu tu kuma, muda sura, muda milih tu sih kebu bari, oga dega sura bona uyi dia ye, temi wa. Ayo yau do, hagi bona uyi ka, kanggo ni le bona dia ne. Tanya less letter bilai dia tu, macam mana dia tu ni bangun yang ada senyap tu kagoh, kanzaya wari, kagoh ni semua, buat dia jilo kagoh nak jualan kau no, tu yang kena kau fasi di sabung kau, kagoh ni dah, dia apa yang kau jual tu po, sama mana ni jilai be, nanti tu ni po, tadi jadi siapa meja, jangan kagoh ni ro, muda, muda sudah mudah milih piye lah. Mabio bimale, pangde nyara we po. Ada sampot mountain ni lalu, sampot ni lalu ni, ada mewanya biuari. Kago ni le, kemana ni pangde ni abi me, inau ni bawa ma, luang mabio. Inau ni bawa ma mabio ro, kemana je de, memar we biu mesna kongku kubo. Hala kongku kongsa tadi makan kongku kongsa ni ni lara li. Kalau tu lepas kan dapat ikan jangan kongku kune, pihun cuci mah bangun ni nore semua, kuan down biro, pekuni mah ulai de, walau belur, pertama rale tak kuan cuci, warna rale, biasa down mana kuan ulai de, pekuni mah ul, yang mah piu biro, dia bawa nari atau ibadat nanti utari bintang ibadat nalo atau bime, siuga ayam mah siuga ilega mateu, tereka dele mateleka matelai, amianya sedega huyau diau. Jangan lupa ni deh. Kago ni deh jauh jauh ni bawa lu dah. Senyap biru, yang mana julai bima, dega sejauh sekon. Sesi ayuh lawli suro. Pilih dah sedi ka si mana ula? Si ni rabe. Yoga le kau no yoga le cuchu suro. Pilih dah gamagong sedi, pilih dah sedi sih gamagong ayuh ni mas sedi ka. Jangan lupa bila ni deh. Shuga ayam asyuk zaman ni nadi wadu dika orang tuan lihat shuni bima lingga saja dah hodo lulu biru saja dika cuaca apa yang yo, pe ayam gua shushu masa gili dika teh mana ini bina pion luan ni de, ayam saja dika jalan ni jalan ni kuwa ku pion senye biru abu ni, oh ngabawa ha agau ni ne pion dika yang ni buah me, tapi wajang lulu dah sampod de lulu Jadi soalnya masa hari terole, kagungnya biasa. Jauh ikan biru, mountainnya nole, kagungnya biasa. Pangan dek hemoyo jajarole, kagung ni biasa. Oh, ngapawa ha? Agung tunggung ne, piti ni ada buah be. Jadi soalnya, jauh ikan ye, jauh ikan mana? Jauh ikan ye,
လင်ကုံးရေပေါ့အရာပြပြတော့ယောက်ျားကုံးရေလीယောက်ျားကုံးဆိုစကလုံးကမလာဘူးကျိတ်ဆုံကုံးကျပွေးကုံးလင်ကုံးအကုံးသုံးမျိုးနဲ့ငါဘဝဖြစ်တည်နေရတာငါသာသနာပေါ်မှာမနေသာသနာပေါ်မှာမပြောတရားပေါ်နာနဲ့မမွေးလျောခြင်းလို့လူထွက်လာလို့ရှိရင်တော့ဒီအကုံးသုံးကုံးနဲ့ပြန်တွေ့ရတော့မယ်ယောက်ျားကုံးကုံးနဲ့လည်းတွေ့ရအောင်မယ်ငုံကျိတ်ဆုံတဲ့စဘာထဲတော့လေခါကခဏခဏကုန်းရအောင်မင်းထောင်းမြန်တော့လေခါကုန်းကုန်းပြီးတော့ထောင်းအပြန်နေအကုံသုံးကုန်းနဲ့ပဲပြန်ပြီးတော့ရင်ဆိုင်ရမယ်အဲ့တော့အကုံသုံးကုန်းနဲ့ပြန်ပြီးတော့ရင်ဆိုင်ရမယ်အတွေ့အကြုံမတွေ့နဲ့မတွေ့နဲ့ကမ္မထာအယုံမှာပဲစိတ်ကူးထားကိုယ့်ဘဝကိုပြန်စဉ်းစားတယ်သာသနာပေါ်မှာမပြောကိလေသာအလိုလိုက်ပြီးတော့လူထွက်လာလို့ရှိရင်အကုံသုံးကုန်းနဲ့ပြန်ရင်ဆိုင်ရမှာကိုတွေ့တော့ထွက်ချင်သေးရဲ့လားမထွက်ချင်တော့ဘူးတန်ဝေကညာအစစ်ဟုတ်လားမဟုတ်လားတာမကညာစစ်စစ်ကြီးတော့မဟုတ်ဘူးမဟုတ်ဘူးဆိုမဲ့တာမကညာလည်းတိုင်းတိုင်းတူတူတော့ပါရင်ပါမှာပေါ့ထင်အများဖြင့်တော့ဒေါမနတသဘောပဲလောက်ရတဲ့လို့အတမုံကြောင့်လောက်ကလည်းပင်ပင်မမဆင်းဆင်းရဲရဲတစ်ချိန်လုံးကုန်းနေရတော့ခါးလေးလည်းညောင်းမှာပေါ့ခါးလေးအလုလုတာခါးကုန်းနေရလို့များစိတ်ချမ်းသာမှာဆိုယောက်ျားကြီးလိုက်တော့လဲခါးကကုန်းနေပြန်ရောအဲ့တော့ငါလူထွက်လို့ချင်တယ်ဒီအကုန်းနေနေပဲပြန်ဆောင်းမှာပဲလူထွက်လို့မဖြစ်သေးပါဘူးတရားပဲမှတ်မှတ်ကမ္မထာအိမ်မောပြန်ပြီးတော့စိတ်ကလေးတင်လိုက်တယ်။အော်ငါအခုဘိက္ခုနီမဘုရားယဟမဘုရားရောက်တော့ကျေးဆုံးကုန်းနဲ့ဘုရားလည်းလွတ်နေတယ်ဂျဝေကုန်းနဲ့ဘုရားလည်းလွတ်နေတယ်လင်ကုန်းဘုရားလည်းလွတ်နေတယ်အကုန်းသုံးကောင်းကနေငါလွတ်မြောက်နေတယ်အကုန်းသုံးဘုရားကလွတ်မြောက်နေတယ်အကုန်းသုံးကောင်းကလွတ်မြောက်နေတယ်သူ့ဘုရားလောလောဆယ်လူဘုရားလူဝိကြောင့်ဘုရားမှာရင်ဆိုင်တွေ့ကြမယ်အကုန်သုံးကုန်းအကုန်သုံးမျိုးကနေလွတ်မြောက်နေတာလေးကိုပဲအမြဲတမ်းနှလုံးသွင်းဆင်ခြင်နေတယ်ဒီအကုန်သုံးကောင်းနေထာဝရလွတ်မြောက်အောင်ကြိုးစားပါထာဝရလွတ်မြောက်အောင်ကြိုးစားပါသူ့နာမည်ကပါဠိလိုပါတယ်တော့မုတ်တာတဲ့မတချောင်းကြီးရဲ့နောက်ကတန်ဝန်မှုနှလုံးစင်ရေးချမင်းကလေးဖြစ်လို့မုတ်တာပေါ့မုတ်တာဆိုတဲ့ပါဠိစကားလုံးရဲ့တိုင်းပြည်တိုင်းရဲ့အဓိပ္ပာယ်ကလွတ်မြောက်တယ်လို့အဓိပ္ပာယ်ရတာသူ့နာမည်ပြောမယ်ဆိုတော့မြန်မာလူစုမခင်လွတ်ပေါ့မလွတ်လပ်ပေါ့မလွတ်လက်ခင်ပေါ့မလွတ်မြောက်ပေါ့လွတ်မြောက်သူလို့အဓိပ္ပာယ်ရတာဟိုလူနာမည်ဟိုအောင်မြတ်သူတို့ဘာလို့လို့သူလေးနဲ့မှတ်မယ်ဆိုရင်လေလွတ်မြောက်သူလို့မှတ်ရမှာပေါ့မင်းကလေးနာမည်ကဘာသူတဲ့တော့လွတ်မြောက်သူအော်ငါနာမည်လေးကလွတ်မြောက်သူအခုလောလောဆယ်ငါဘဝဟာကျေဆုံးဂျပွေးလင်ကျေဆုံးကုန်ဂျပွေးကုန်လင်ကုန်အကုန်သုံးကုန်ကနေလွတ်မြောက်နေတယ်သူလောလောဆယ်လွတ်မြောက်နေတဲ့လောကီလူပေါင်းမှာရင်ဆိုင်ရမယ်ဒုက္ခအာယုံအနိဋ္ဌအာယုံကိုမနစ်တဲ့အာယုံ၃မျိုးကနေလွတ်မြောက်နေတာကိုသူနှလုံးသွင်းဆင်ခြင်နေတာအဲ့လိုဆင်ခြင်ဆင်ခြင်တဲ့တရားလေးရှုလိုက်စိတ်ကကာမကုံအာယုံတွေပဲထွက်သွားလို့ရှိရင်အကုံသုံးကုံကလွတ်မြောက်နေတယ်အကုံသုံးကုံကလွတ်မြောက်နေတယ်အဲ့လိုကိုကိုကိုနှလုံးသွင်းအထက်ထက်နှလုံးသွင်းဆင်ခြင်နံပါတ်လေးနဲ့လိုက်အောင်ကြိုးစားအားထုတ်လိုက်တော့တိတ်မကြခင်မှာပဲယဟန္တာထေရီမကြီးဖြစ်သွားပါလေတာဝေကအစစ်မဟုတ်ဘဲနဲ့တရားထုတ်နေလို့အလကားပဲလို့ပြောလို့ရပါမလားတခါတည်းမှာဘောမှာအဆိုးတွေနဲ့ကြုံတွေ့တာဟာအတုံးချတတ်ရင်တော့ကိုယ်တွေအကျိုးရှိတာပဲအဆိုးတွေနဲ့ရင်ဆိုင်ရမှကြောက်လို့တရားဘာလို့အားထုတ်တာကောင်းလားမကောင်းလားကောင်းတာပဲတရားထုတ်တယ်ဆိုတာဘာအကြောင်းကြောင့်မဲအားထုတ်အားထုတ်အားထုတ်ဖြစ်ဖို့အဓိကပဲခါကုန်းနေတဲ့ယောက်ျားနဲ့မပေါင်းညလို့ဟိုးယောက်ျားချောချောနေတဲ့အတွင်းသူပေါင်းမှာယောက်ျားခါကုန်းနဲ့တွေ့နေလို့တရားဘေးခွနီမှာဝတ်ပြီးတော့တရားထုတ်နေဘာမှအထင်ကြီးစရာမရှိဘူးနဲ့သွားပြမာတဲ့သူပဲငရေကြီးမှငရေကြမှာပဲအရိယအရိယကိုပြမတဲ့ကံထိုင်မှာပဲအရိယမဖြစ်ခင်ပုရိသေဘုရားသွားပြမရင်လေစိတ်တွေကလွတ်တဲ့ခါသာလွတ်မိမယ်လွတ်တဲ့စိတ်ကိုသတိဉာဏ်လေးနဲ့ယောနိတော်မနတိကာရလေးနဲ့တံဝေကနှင်နံလေးနဲ့တွတ်တွတ်ဆုံးမပြီးတော့ဝိပဿနာလုပ်ကိုအားထုတ်မနေဘူးလားအားထုတ်နေတာပဲအဲ့တော့ယဟန်ဝေကချင်းရဲ့အကြောင်းရင်းကမကောင်းမိမယ်တံဝေကဖြစ်တာကဒေါမနတသဘောရှိနေပြီမယ်အဲ့ဒီရောအဲ့ဒီဒေါမနတသဘောကိုယ့်ရဲ့ဘဝမှာကြုံတွေ့နေရတဲ့အဆိုးအာယုန်တွေကိုပဲအသုံးချပြီးတော့တရားအထုတ်လိုက်တော့ယဟနာဖြစ်သွားတယ်။ယဟနာထေရီဖြစ်ပြီးတဲ့နောက်ပိုင်းမှာလည်းသူ့ဘဝလွတ်မြောက်ပြီးလွတ်မြောက်နေပြီဆိုတာရွတ်ဆိုတာပါပဲ။အရင်ယဟနာမဖြစ်ခင်တော့ကတော့ကျေဆုံကုန်၊ကျွေကုန်၊လင်ကုန်အကုန်သုံးကုန်ကပဲလွတ်မြောက်နေတယ်လို့ဆိုခဲ့တာ။ယဟနာဖြစ်ပြီးတော့အဲ့ဒီအကုန်သုံးကုန်အပြင်ဇရာကုံဖြာတိကုံမရဏကုံအိုခြင်းဆိုတဲ့အကုံနာခြင်းဆိုတဲ့အကုံသိခြင်းဆိုတဲ့အကုံအကုံသုံးမျိုးကနေလေလွတ်မြောက်သွားပြီလို့သူရွတ်ဆိုနေရဂါထာလေးကိုဖြည့်ဆွတ်ပြီးတော့ရွတ်ဆိုလိုက်ပါတယ်တဲ့သူရဲ့ဝိထုကဒါပါပဲမုဒ္ဒါဆိုတဲ့မျိုးသမီးလေးတယောက်ရှိတယ်ခါကုံနဲ့ယောက်ျားနဲ့ရတယ်ခါကုံနဲ့သူနဲ့ရလို့မပြောဘူးယဟမဝိပိတရားအထုတ်တယ်ကတ္တနာဘာမပြောဘူးကိလေသာစိတ်တွေဖြစ်တယ်အကုံသုံးကုံကလွတ်မြောက်နေပြီအကုံသုံးကုံကလွတ်မြောက်နေပြီလို့ဆင်ခြင်ပြီးတော့တရားအားထုတ်တယ်နောက်တော့
ရဟန္တာဖြစ်သွားတယ်အဲ့ဒါလေးကြည့်ပြီးတော့ပဲနာမည်လေးနဲ့လိုက်အောင်နေမယ်နာမည်နဲ့မကောက်ဘဲကောက်ချက်ဆွဲမယ်ဆိုရင်တော့ကောက်ချက်ဆွဲကြရင်အများကြီးမရှိဘူးလားဒီဆွဲရပါခုနဆောင်ပုံလေးနာမည်ကောင်းနေမုဒ္ဒာဆိုတဲ့အမျိုးသမီးလေးခါကုန်းနဲ့လင်ယောက်ျားနဲ့ရတာကံကောင်းသလားကံဆိုးသလားဟောခါကုန်းနဲ့လည်းရတာများကံကောင်းတယ်ဒါဖြင့်ကိုယူရင်ဘာယူမှာတော့ရုပ်ချောလားမချောလားတော့ကြည့်ဦးမှာပဲမဟုတ်လားကိုယဟနာဖြစ်တဲ့အထိကြည့်ပြီးတော့မှသာကံကောင်းတယ်ပြောနေတာခါကုန်းတဲ့သူနဲ့အိမ်အောင်ကြဆင်တော့ကတော့ကံကောင်းတယ်လို့သူကိုယ်တိုင်လည်းမထင်ပါဘူးကံဆိုးလိုက်တာငါဘဝကံဆိုးလိခြင်းကံဆိုးလိခြင်းဘိမဝဉ္ဇဉ်ကလူတွေကလည်းဘယ်လိုပဲပြောမှလဲမௌဒ္ဒါတို့ကန်ဆိုးလိုက်တာမိလူတို့ကန်ဆိုးလိုက်တာနဲ့ပဲပြောမှအဲ့တော့ခါကုန်းတဲ့တရားကျတဲ့ရတာအဲ့ဒီချက်ကိုပဲကြွက်ကြည့်ကံမကောင်းမှကန်ဆိုးတာပေါ့ခါကုန်းတဲ့ယောက်ျားနဲ့ရခြင်းဆိုတဲ့ကန်ဆိုးခြင်းကြောင့်ပဲယဟန်ဘဝရခြင်းယဟန်နာမဖြစ်ခြင်းဆိုတဲ့ကံကောင်းခြင်းနေပိုင်ဆိုင်ခွင့်ရသွားတာကန်ဆိုးခြင်းကနေကံကောင်းခြင်းကိုပြောင်းလဲသွားတာတခါတည်းမှာအဆိုးတွေဟာကောင်းမှုဖြစ်လာတာဒါဖြင့်မௌဒ္ဒထေရီမကဒီခါကုန်းနဲ့လျောင်ကြားနဲ့ပေါင်းသင်ရလို့သာလင်အိမ်တော်ကြီးပေါ်မှာတာယာမှုမဖြစ်ပဲယဟန်မဝိယဟန်အာထုယဟန်တရားပေါ်များအထုယဟန်နာဖြစ်သွားတာဆိုတော့ကိုင်းကိုကိုနဲ့ရည်စဲဆောင်ရတာဟာကံကောင်းလုံးလုံးပေါ့မင်းနဲ့ချစ်နေရတာကံကောင်းတယ်ဆိုတော့အဲ့ဒါပြောတာဟုတ်လားကုန်းတဲ့သူနဲ့တွေ့ရပါဖြစ်သွားတာတော့ကံကောင်းတဲ့ဆိုပေမဲ့ကိုမချင်းမနှစ်သက်တဲ့လင်ယောက်ျားကိုမချင်းမနှစ်သက်တဲ့ဇနီးမြတ်နဲ့ရတိုင်းလေးပဲကံကောင်းတယ်လို့ပြောလို့မရဘူးအဲ့ဒီကံဆိုးခြင်းအပေါ်မှာအတုံးချတတ်မှကံကောင်းတာဒါလည်းပဲတက်ခံကောင်းရှိလို့ပါဗုဒ္ဓရဲ့နှလုံးသားထဲမှာကာမဂုဏ်အာယုန်ဤပေါ်မှာဆွေးလန့်တဲ့တက်ခံအာနေလို့တရားဘာဝနာလို့အားထုတ်တာပေါ်မှာတရားဓမ္မဘက်ကိုစိတ်ညွတ်တဲ့တက်ခံဘဝတန်တရားခန္ဓာဝိဇ္ဇအမြင့်ပြတ်ဖို့ကိုစိတ်ညွတ်တဲ့ဓက္ခံတန်တရားကထွံ့မြောက်ခြင်းနဲ့ဓက္ခံအာကောင်းနေလို့နှလုံးသားထဲမှာအဲ့ဒီလိုနိခမဓက္ခံနေဒရဏဓက္ခံလို့ခေါ်တာပေါ့နိခမဆိုတာကာမဂုဏ်အယုန်တွေကိုမတွေ့တာမဆွံ့လန့်တဲ့ဓက်စွန့်လွတ်နိုင်တဲ့ဓက်ပါပဲနေဒရဏဆိုတာကဘဝခန္ဓာတန်တရားကနေယုံထွက်ခြင်းနဲ့ဓက်လွတ်မြောက်ခြင်းနဲ့ဓက်အဲ့ဒီတည်းနှလုံးသားထဲမှာအခံကောင်းအနေနဲ့ရှိနေတော့ခါကုန်းနဲ့လျှောက်ကြတဲ့ရတဲ့ကံဆူခြင်းအပေါ်မှာအတုံးချတတ်မသွားဘူးလားအတုံးချတတ်သွားတယ်တကယ်လို့သာသူ့နှလုံးသားထဲမှာအဲ့ဒီလိုသူတော်ကောင်းဓက်ခံမရှိဘူးဆိုရင်တော့ရတဲ့ယောက်ျားကခါကုန်းနေတယ်တက်မဆရာမရှိဘူးဆိုတော့နောက်မီမလင်းနိုင်ဘူးလားနောက်မီမလင်းတကယ်လို့သာဓက်ခံကောင်းမရှိဘူးဆိုလို့ရှိရင်တော့ဒီယောက်ျားနဲ့အဆင်မပြေတခြားတယောက်နဲ့မီမလင်းဝင်ထောင်နဲ့ကြိတ်ပုံးတော့ချိန်ပုံးခုတ်မှန်ပေါ့ဒီတရားမြတ်ရဲ့နောက်တရားဆိုတဲ့အတိုင်းပဲဒီတရားမတွေ့ရင်မချင့်ရင်ဒီတရားမချင့်ရင်နောက်တရားဒီတရားမကြိုက်ရင်နောက်တရားဆိုတဲ့နောက်တရားထပ်ရှာမယ်ဆိုရှာလို့မရဘူးလားရတာပဲကိုကသာကာမကောအယုန်ဒီပေါ်မှာတွေ့တာဆွဲလန်းတဲ့ဓက်ခံရှိနေတယ်ဆိုရင်ဒီယောက်ျားနဲ့မပေါင်းနိုင်ဘူးဒီယောက်ျားနဲ့မပေါင်းခြင်းဘူးဆိုပြီးတော့နောက်တရားရှာလို့ရတာပဲသူ့ကိုကွန်ရှင်းပြီးတော့နောက်တရားယူမယ်ဆိုလည်းမရဘူးလားရတာပဲဒါပေမဲ့ဓက္ခံကကောင်းနေတော့ဒီလောကီအယံကာမဂုဏ်တွေထဲမှာမနေတော့ဘူးတရားဓမ္မလို့ကိုပဲချိန်ပြီးအာထုတ်တော့မယ်ဆိုပြီးတော့တရားဓမ္မဘက်ကိုစိတ်ညွတ်သွားတာယုံထွက်လွတ်မြောက်လို့တဲ့ဓက္ခံသာအခံကောင်းဖြစ်နေစိတ်ထဲမှာအာကောင်းမောင်းတန်ရှိနေမယ်ဆိုရင်ဘဝမှာကြုံလာတဲ့များအဆိုးတွေအလုံးဟာကိုယ့်ဘဝအေးချမ်းဖို့အတွက်ပဲကိုယ့်ဘဝလွတ်မြောက်ဖို့အတွက်ပဲအကောင်းနေနဲ့တွေ့နေဆိုတော့ခုနမௌဒ္ဒထေရီမလေးယုံချောချောယုတ်ချောချောယုတ်ဖြောင်းဖြောင်းယုတ်ချောချောခန္ဓာကိုယ်ဖြောင်းဖြောင်းနဲ့ဆွဲဆောင်မှုဖြစ်တဲ့ရောက်တရားတရားနဲ့သာရမယ်ဆိုရင်ခုလိုဘေကုဏီမှာဝိဖြစ်ပါမလားမဝိဖြစ်ဘူးပြောလို့တော့မရဘူးကအင်မတန်ချုံမောလာပါတဲ့ခင်မုန်းယောက်ျားနဲ့ရပြီးတော့ရပြီမဲ့လေတာဝေကညာအစစ်ဖြစ်ပြီးတော့ယဟန်ပြုသွားတဲ့ပုဂ္ဂိုလ်တွေလည်းအများကြီးရှိပါတယ်သူ့အကြောင်းတဲ့သူပဲနော်သူ့အကြောင်းတဲ့သူပါပဲဒါပေမဲ့ဒီလောလောဆယ်မှာတော့သာသနာ့ဘောင်ဝင်ရောက်ဖြစ်ဖို့အတွက်ကိုပဲခါကုန်းတဲ့လင်ယောက်ျားနဲ့ရတဲ့ကံဆိုးခြင်းက
ကျုံကိုကျုံလိုက်ရတာတခါကောင်းတဲ့ရှိမယ်ဆိုရင်မချစ်မှတ်တဲ့တဲ့သူနဲ့ပေါင်းသိရခြင်းဆင်းရလေချမ်းသာခြင်းအကြောင်းပဲဒါလို့ဆိုတော့ဆင်းရဲပဲเนาะအပိဟိနာမယောကိုတို့ကမချစ်မှတ်တဲ့တဲ့သူနဲ့ပေါင်းသိရခြင်းဆိုတာဆင်းရဲတမျိုးပဲဒါပေမဲ့အဲ့ဒီဆင်းရဲကအဲ့ဒီဆင်းရဲကိုအသုံးချတဲ့သူတယောက်တည်းတော့ချမ်းသာခြင်းရဲ့အကြောင်းဖြစ်သွားတယ်မုဒ္ဒထီရီမကိုပဲကြည့်လိုက်ပ
ာတိတံခိုင်မြဲတဲ့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုခွင့်ရသွားတာတက္ကံကောင်ရှိမယ်ဆိုရင်မချင်းမနစ်တဲ့သူနဲ့ပေါင်းသိရင်ဆင်းရဲကလည်းချမ်းသာခြင်းရဲ့အကြောင်းပဲချင်းနစ်တဲ့သူနဲ့မပေါင်းသိရခြင်းဆင်းရဲကလည်းချမ်းသာခြင်းရဲ့အကြောင်းပဲကိုချစ်တဲ့သူကိုကြိုက်တဲ့သူနဲ့ပေါင်းခွင့်မရဘူးဆိုလည်းပဲကဲသူနဲ့မှပေါင်းခွင့်မရတဲ့တူတူတော့ဘုန်းကြီးပဲဝတ်လိုက်ပါတော့မယ်သီလရှင်ပဲဝတ်လိုက်ပါတော့မယ်ဆိုရင်ယဟန်မျိုးသီလရှင်ဝတ်ပြီးတော့ယဟန်တရားပွားများအထုသီလသမารိပညာတွေဖြစ်ခြင်းတရားဥဒေပတိရသွားမယ်ဆိုရင်ကိုချစ်တဲ့သူနဲ့မပေါင်းရခြင်းဆင်းရဲကိုကဘာဖြစ်နေတာတော့ချမ်းသာခြင်းရဲ့အကြောင်းဖြစ်နေတာပြီးဟီချစ်တဲ့သူနဲ့မပေါင်းရခြင်းဆင်းရဲဆိုတာဓမ္မစကြာပါဠိနဲ့ပြောတော့ဘာဆင်းရဲတော့ပြီးဟီဝိပယောဂဒုက္ခအိုးချစ်တဲ့သူနဲ့မပေါင်းတော့လေလူလူကြီးလို့တော့လေအေးတာပဲအပြူကြီးလို့လည်းတော့လေအေးတာပဲဆိုတော့လေမကောင်းဒုက္ခတွေမငြိမ်းဘူးလားအိုးလူလူကြီးပြူကြီးဖြစ်နေတဲ့လူတွေကိုချစ်တဲ့သူနဲ့မရလို့လို့မဆိုးလို့ဘူးနော်ဒါပေမဲ့ကိုချစ်တဲ့သူနဲ့မရဘလောက်ကံကောင်းတာရောဒါမဲ့ကိုကတက်ခံကောင်းအောင်ပါနော်ကိုကဘယ်နည်းများမဲပေါင်းလည်းနဲ့တွေးနေလို့ရှိရင်နော်တချို့ကျတဲ့40 50 60ကျော်မှပဲအိမ်တော်ကြတဲ့လူတွေလည်းမရှိဘူးလားအိုးတို့လောက်ကြာနေတဲ့ဆက်မှာ80ကျော်မှတောင်ဟုတ်လဲ80ကျော်မှအိမ်နံပြတော့မှဂျာနေတဲ့မှာတထင်တိုက်သိပြီးပါလာသေးတာချစ်တဲ့သူနဲ့မပေါင်းရခြင်းဆင်းရဲလည်းချမ်းသာခြင်းအကြောင်းပဲဆိုတော့အိုးဆရာတော်ကြီးတစ်ပါးကြောင့်ဖြတ်ခနဲ့သွားတတိယခေါင်းထဲပေါ်ရင်ပြောရမှာလားအမချစ်တဲ့သူနဲ့မပေါင်းလို့ဆရာတော်ကြီးသာသနာပေါ်မှာပရိယပရိပရိနဲ့ပြည့်စုံသီလသမารိပညာရည်နဲ့ပြည့်စုံတာတရားဥဒိမရေရခြင်းရသွားမှာပေါ့ရတယ်မြောက်ထုတ်ဖို့မပြောတဲ့တော့မသိဘူးလေ။ဟိုဆရာတော်ကြီးတပည့်နာမည်တော့မပြောတော့ဘူး။အဲ့ဒါဆရာတော်ကြီးတပည့်ငယ်ငယ်တုန်းကမင်းကလေးတယောက်ကိုရည်စားစကားသွားပြောတာ။ပြောတော့အဲ့ဒီသူချစ်တဲ့ကောင်မလေးကဘာပြန်ပြောလဲလဲဆိုတော့နင့်ဟောငါကတိုင်အမှတ်နဲ့နှစ်တောင်မတုတ်ချင်ဘူးတဲ့။ဘယ်လိုပြောလိုက်တာတော့တိုင်အမှတ်နဲ့နှက်တာမတို့ချင်ဘူးလဲပြောလိုက်ရောအဲ့ဒီမှာဆရာတော်လောင်းနေရလူငယ်လေးကကြွေသွားတာပေါ့ဟိုနင်တိုင်အမှတ်နဲ့နှက်မတို့ချင်လဲပဲနောက်တယောက်ရှာမယ်လို့ကို့ဓက္ခန္တာနေတရဏဓက္ခန္တာနိခမဓက္ခန္တာမရှိဘူးဆိုတော့ဒီတယောက်အဲအဆင်မပြေတယ်လဲနောက်တယောက်လိုက်လို့မရဘူးလားရတာပေါ့နောက်တယောက်လိုက်လို့ရတာပေါ့အသက်14 15လောက်ပဲရှိသေးတာလေအဲ့ဒါတိုင်မနဲ့နှက်တာမတို့ချင်ဘူးဆိုပြီးတော့ပြောလိုက်တဲ့အခါမှာတန်ဝင်ခဲ့ရပြီးတော့အိုးငါဘဝငါဘဝတိုင်မနဲ့နှက်တာမတို့ချင်တဲ့ဘဝဆိုပြီးတော့အဲ့ဒီမှာနေကိုရင်ဝတ်လိုက်တာတကယ်လို့ဒါဟိုကောင်မလေးနဲ့အဆင်ပြေရင်ကိုရင်ဝတ်ဖြစ်ပါမလားမဝတ်ဖြစ်ဘူးအဲ့ဒါကိုရင်ဝတ်ပရိယတ္တိစာပေကြီးကျူစာအင်မတန်ကိုပရိယတ္တိစာပေမှာဒိဋ္ဌိကျေဆရာတော်ကြီးဖြစ်သွားတာပါပဲအဲ့ဒါဆရာတော်ကြီးဖြစ်ရှင်မြင်ချင်းမြင်တဲ့ဘွဲတွေလည်းအမျိုးမျိုးရတာပေါ့နောက်ဆုံးအပိဓဇမဟာထထဂုရုဆိုတဲ့အမျက်ဆုံးဘွေကြီးရ။ဟိုဗကံခိတ်ကနာမည်ကြီးတဲ့ဆရာတော်ကြီးနော်။အဲ့ဒါနေပြီးတော့မှနေနေရဲ့နောက်တော့အပိဓဇမဟာထထဂုရုဘွေတစိတ်တော်ပူဇော်ဘွေကြီးတွေဘာတိကျင်းပါတော့သူဇာတိယွာကအဲ့ဒီဒကမကတက်တွေပါလဲ80ကျော်တွေဖြစ်ပါပြီ။ဆရာတော်ကြီးကလည်းတက်တော့80ကျော်80ရှိသွားပြီပေါ့။သူနဲ့အသက်တက်တူရွေးတူပါပဲ။အဲ့ဒါအဲ့ဒီဒကမကြီးကိုအဲ့ဒီအပိဓဇမဟာထထဂုရုပူဇော်ဘွေကြီးမှာတိတံဖိဆာနဲ့ကိုတိချဖိတာအရှိဖိဆာလို့စိတ်ထဲတူးယူနေနေဦးနော်အရှိဖိဆာမဟုတ်အနှစ်ဖိဆာအဲ့ဒါဖိဆာနဲ့ဖိပြီးတော့ဆရာတော်ကြီးဩဝါဒပေးတဲ့လက်ရောက်တဲ့ခါကျတော့ဆရာတော်ဖျာကြီးကတခြားဆုံးမဩဝါဒလေးလည်းပေးထားပေါ့လीပေးပြီးတော့နောက်ဆုံးကျတော့သူငယ်ဝါလေးကြောင့်ပြောပြမဘသူပေါ့မစပယ်လို့ပဲထားလိုက်တော့နော်နာမည်အရင်တော့တိရတိပါတယ်မပြောတော့ပါဘူးအဲ့ဒါမဆပယ်လိုပဲထိုက်တော့ဩသူငယ်ငယ်တုန်းကမဆပယ်ဆိုတဲ့အကောင်မလေးကိုကြီးစားစကားပြောခဲ့ပူပါတယ်ပြောတော့မဆပယ်ကသူ့ပြန်ပြောတယ်တိုင်အမရှိနေဝင်ကကတိုင်အမှတ်နဲ့နှစ်တောင်မတို့ချင်ဘူးလို့ပြောတယ်အဲ့ဒီစကားလေးတခွန်းကြောင့်ရင်နာပြီးတော့ရင်နာပြီးတော့သာသနာပောင်ဝင်လိုက်ပါတယ်သာသနာပောင်ကသာနာဘောင်မှာတခါတည်းအကြောင်းအလျောဆိုမပြောလို့လူထွက်တော့မယ်လို့စိတ်ကူးပြီးပြီဆိုတာနဲ့လူထွက်ခြင်းစိတ်လေးပေါ်လာပြီဆိုတာနဲ့သူပြောတယ်
သူ့အတန်လေးသူ့စကားလေးနားရတင်ချင်ဖို့ပဲကြားတယ်။တိုင်မတ်နဲ့နှက်တော်မတုတ်ပြစ်ချင်ဘူးနှက်တော်မတုတ်ချင်ဘူးဆိုတဲ့စကားလေးကြားအဲ့ဒီစကားလေးနဲ့အားပေးပြီးတော့သာသနာပေါ်မှာပြုံမွေ့လာခဲ့လို့အခုလိုပရိယပရိပတ်နဲ့ပြည်စုံခဲ့ရပါတယ်သီလသမာဓိပညာတွေဖြစ်ကျင့်ခွင့်ရပါတယ်အခုလိုရှင်မြင့်ချင်းမြတ်တဲ့တိုင်းပြည်ရဲ့အမြင့်မားဆုံးအပိဓိစာမာထာတာဂုရုဘောဓစိတ်တော်ယူကိုရခဲ့ပါတယ်ဒါကြောင့်မဆေဘရဲ့ကျေးဇူးအင်မတန်ကြီးမားပါတယ်အခုဆိုတော့ဒေါ်ဆေဘဖြစ်သွားပြီပေါ့အဲ့တော့ဒေါ်ဆေဘရဲ့ကျေးဇူးတရားအင်မတန်ကြီးမားလို့ဒေါ်ဆေဘကိုကျေးဇူးတုံ့ပြန်တဲ့အနေနဲ့လက်ဆောင်ပစ္စည်းတွေပေးပါရစေဂုဏ်ပြုပစ္စည်းတွေနဲ့လှူဒါန်းပါရစေဒေါ်ဆေဘရဲ့သူ့ဘဝရဲ့ကျေးဇူးရှင်ပဲအဲ့လိုပြောတော့ဒေါ်စဘဲတခါတည်းမျက်ရည်ပေါက်ပေါက်ကျပြီးတော့အကြီးကျယ်ငိုကြွေးတာပေါ့သူငငယ်တော့ကတချိန်ဒီလိုပဲဆရာတော်ကြီးဖြစ်လာမယ်ဆိုတာမသိလို့ပြောမိတာပါပေါ့အဲ့တော့တကယ်ဖြစ်ပြန်တော့တည်တဲ့လူတွေသိမှာပေါ့ပဲဆရာတော်တို့အဲ့တော့ကိုယ်ကပြန်လေးလာနော်ဘာဆရာတော်လဲဆိုတော့ဟိုအင်္ဂါနဲ့စတဲ့နာမည်လေးပါပဲအော်ဘာလို့ရှိနေအင်္ဂနာနဲ့စရတယ်ဆိုလို့အမလေးဦးစနေညာရွှေပါရမီနော်ရှိတယ်အဲ့လိုရှိတယ်အခုလောလောဆယ်ကိုတက်ရှိထရရှိပြီးတော့ထင်ရှားကြောကြားနေတဲ့ဆရာတော်တွေထဲမှာလည်းအဲ့ဒီလိုပဲငငယ်တော့ကအချစ်ဆက်လန်းလေးအဆင်မပြေလို့အချစ်ကန်ခေးလို့အချစ်ဆက်လန်းလေးတမျိုးတမျိုးကောင်းကောင်းမှဖြစ်သွားလို့သာသနာပေါ်မှာအဲ့လိုဖြစ်လို့ဝင်နေရလို့တော့မဟုတ်ဘူးပေါ့ကိုယ်တရားတည်းနဲ့ဝင်တာပဲဒါပေမဲ့တစ်ဖက်ကအချစ်ရေးအဆင်မပြေမှုလေးကကိုယ်မျောလင်းတယ်လို့ဖြစ်မလာတာလေးကတွန်းအားတစ်ခုဖြစ်သွားတာအဲ့ဒါလည်းအင်္ဂဏလေးနဲ့ပဲပေါ့အကုန်ပေါ်ကုန်တော့မှပဲထင်တယ်နော်အဲ့တော့ဓကန်ကောင်းရှိသူတယောက်တော့ကိုယ့်ဘဝမှာကြုံနေသမျှဆိုးရီဟာကောင်းမှုဖြစ်လာတာကြီးပဲချစ်တဲ့သူနဲ့မပေါင်းအချင်းဆင်းရဲကလည်းချမ်းသာခြင်းရဲ့အကြောင်းပဲမချစ်တဲ့သူနဲ့ပေါင်းအချင်းဆင်းရဲကလည်းချမ်းသာခြင်းရဲ့အကြောင်းပဲချစ်တဲ့သူနဲ့ပေါင်းရပြန်တော့ရောကိုပေါင်းရတဲ့သူစီကကိုလိုချင်သလောက်ကျင်နာယူရမှုတွေကျင်နာတွေ့ထွေးမှုတွေလိုက်လျောမှုတွေကိုလိုချင်တဲ့ချစ်စကားချစ်ပြုမှုဒါတွေမရဘူးဆိုရင်လည်းပဲအဲ့ဒီလိုမရခြင်းညာကိုယ်စိတ်အလိုမပြည့်ဝခြင်းဆင်းရဲကလည်းချမ်းသာခြင်းရဲ့အကြောင်းပဲတခါတည်းမရှိရမလားတချို့ဇနီးခင်မုန်းနေလေဟိုယောက်ျားကသူ့ကိုမချစ်ဘူးအဲ့လိုအတွေးမတွေးဘူးလည်းမရှိဘူးလားဩတယောက်ျားကသူ့ဘုံမှာမကျင်နာဘူးဂယုမဆိုင်ဘူးနွေးနွေးထွေးထွေးမရှိဘူးဒစိမ့်ဆန်နေအဲ့ဒီလိုခံစားချက်ရှိတဲ့မျိုးသမီးလည်းမရှိဘူးလားယောက်ျားလေးနေနေကြတယ်မိန်းမကတော်ချင်းကတော့လဲချင်းကလဲနေတာပဲယောက်ျားကိုအယုံဆိုင်ယောက်ျားကိုရှိတယ်တော့မထင်ဘူးစသည်အားဖြင့်ပေါ့ကိုဇနီးကိုခင်မောကိုချစ်တဲ့သူကကိုချစ်တဲ့လောက်မချစ်တာမျိုးကိုချစ်တဲ့သူစီကကိုလိုချင်တဲ့လောက်ချစ်ချင်းမေတ္တာကျင်နာရွတ်မှုမျိုးမရတဲ့အခါမှာလဲဆင်းရဲလာချမ်းသာလားဆင်းရဲတာပဲဒါပေမဲ့အဲ့ဒီဆင်းရဲကလည်းဓာတ်ခံကောင်းတဲ့အသုံးချတတ်မယ်ဆိုရင်တော့ချမ်းသာခြင်းရဲ့အကြောင်းပဲကိုဘဝအေးချမ်းခြင်းရဲ့အကြောင်းကိုဘဝလွတ်မြောက်ခြင်းရဲ့အကြောင်းပဲမုဒ္ဒတိတိမရဲ့အဖြစ်ပြက်လေးကိုအခြေခံပြီးတော့ကိုယ့်ကိုယ်ချက်ထွင်တွေးရမယ်နော်နာမည်လေးနဲ့လိုက်အောင်နေမယ်ဝိထုကြောင့်ကြည့်ပြီးတော့နာမည်တစ်ခုတည်းနဲ့ယူရမှာမဟုတ်ဘူးသူ့အဖြစ်ပြက်ကလေးကိုကြည့်ပြီးတော့ဩအစိုးရရလေကောင်းမှုဖြစ်လာတာပါလားတကယ်တမ်းကျတော့ကိုချစ်တဲ့သူနဲ့အဆင်မပြေတဲ့ဒုက္ခကိုကတကယ်တမ်းကျတော့နိဗ္ဗာန်ရောက်ဖို့ယဟနာဖြစ်ဖို့ကိုဖြစ်သွားတာပါလားအဲ့လိုနေနှလုံးသွင်းမယ်ဆိုရင်ကိုယ့်ဘဝမှာအဆိုးတွေနဲ့ကြုံတွေ့လို့ဝမ်းနည်းစရာလိုသေးလားမလိုတော့ဘူးဒါပေမဲ့ဒီတရားရဲ့အဓိကဆောင်ဖို့တော့ဆိုလိုက်ပေါ့နာမည်ကောင်းနဲ့ထေရီခင်မွန်းတဲ့ခါကုန်းနေတဲ့ခင်မွန်းယောက်ျားကိုစွန့်ခွာပြီးတော့ရဟန်းပြတဲ့ဖြစ်ဖြစ်လေးကြည့်ပြီးတော့ကောက်ချက်တွေဆွဲမယ်ဆိုဆွဲစရာအများကြီးနော်ကာမအထီးတွေ့ခြင်းတူပါလျက်နဲ့ကာမအထီးတွေ့ကိုခံစားရပါလျက်နဲ့မတရားရာဟာလူကိုမချစ်လို့ပဲလူကိုချစ်တဲ့တဏှာစိတ်သာရှိမယ်ဆိုရင်ခင်မွန်းယောက်ျားနဲ့ပေါင်းတဲ့ရတဲ့ကာမကုံချမ်းသာပေါ်မှာတရားရဲစိတ်မဖြစ်နိုင်ဘူးလားဖြစ်နိုင်နေ
ဒါကလည်းပဲသူဓက္ခမမူတည်တာပါဓက္ခမကောင်းဘူးဆိုရင်တော့ဓက္ခမကောင်းဘူးဆိုရင်တော့ဟိုကုန်းရဲ့ယောက်ျားနဲ့ယူရလဲပါဖြစ်လဲခါကောင်းပေမဲ့တခုတော့ဟုတ်တယ်လေတခုကောင်းလို့တော့ရှိပါသေးတယ်ဆိုပြီးတော့တသက်လုံးပေါင်းတဲ့မျိုးသမီးတွေလည်းမရှိဘူးလားတချို့လင်ယောက်ျားကရက်သမားလीဟိုနေ့တိုင်းရက်တွေတောက်ပြန်လာတာနဲ့ရိုက်နှက်ဆဲဆိုးကြီးမောင်းတခုလုံးတန်ရာတွေနဲ့ကြီးပဲဒါပေမဲ့လည်းဒီလောက်ကိုယ်ပေါ်မှာနှိမ့်ဆက်နေတဲ့ရက်သမားလင်ယောက်ျားခွာနိုင်လားဆိုတော့စွန့်နိုင်လားဆိုတော့မပေါင်းမဲ့နေနေလားဆိုတော့ဘာလို့တော့မတခုကောင်းရှိလို့တဲ့အဲ့တော့အဓိကပြောချင်တာကတော့တာယာမှုကာမဂုဏ်ချမ်းသာကာမဂုဏ်အရသာဆိုတာတာယာမှုတာယာစရာအာယုန်တွေဆိုတာတကယ်တမ်းကျတော့သူကြီးတက်တဲ့ဘာအရသာမှမရှိဘူးကိုယ်စိတ်အစင်မှာတဏှာဆိုတဲ့ဓာတ်ကလေးတဏှာဆိုတဲ့ဓာတ်ရှိမှသာလင်တရားစရာလို့ပြောဆိုနေကြတဲ့တရားစရာလို့ထင်မှတ်နေကြတဲ့အာယုန်တွေကတရားမှုပြီးဆွနေတာလူကိုချစ်တဲ့တဏှာရှိမှအဲ့ဒီလူနဲ့ပတ်သက်တဲ့တရားမှုတွေခံစားရတာလူကသာမချစ်ဘူးဆိုရင်တရားမှုဖြစ်ပါမလားကိုမချစ်တဲ့သူစီကကိုကိုချစ်ပါတယ်ကြိုက်ပါတယ်ယင်းနေအယံခုပါတယ်အယံကိုခံစားရပါတယ်ကြွေပါတယ်ဘလောက်ပဲပြောပြောကိုတုံ့နှုတ်ရလားကိုယင်ခုရလားယင်မကောကိုမမချစ်တာဘူးကိုမချစ်တဲ့သူစီကကျင်နာယူရမှုတွေရလို့ရောတရားမှုဖြစ်ရလားသေးချင်းစိုးနဲ့ဆိုပြီးတော့ဟုတ်လားသေချင်းစိုးသေနာနင်လားရာရာဆက်ဆက်နဲ့ဆိုပြီးတော့သူ့ရဲ့ကျင်နာယူရမှုပေါ်မှာအကောင်းမထင်တဲ့အပြင်စိတ်တောင်တူသေးတာဒါပေမဲ့ကိုချစ်တဲ့သူကကိုကိုကျင်ကျင်နာနာနွေ့နွေ့ထွေးရှိတဲ့ခါကျတော့သဘောကိုကြလို့ကိုမချစ်တဲ့သူကလည်းဒီလူလေးပဲဖက်တာပဲကိုချစ်တဲ့သူကလည်းဒီလူလေးပဲဖက်တာပဲဖက်ပုံချင်းကဖက်ပုံချင်းကအတူတူပဲဖက်ပုံချင်းတွေ့တဲ့တာယာမှုမဖြစ်တာဘာကြောင့်လို့မချစ်လို့ချစ်တဲ့ဓာတ်ကလေးမရှိလို့တဏှာမရှိလို့ဒီမချစ်တဲ့သူပေါ်မှာတဏှာမရှိတာနော်ယဟနာဖြတ်တော့တဏှာလုံးဝကင်းတာကိုပြောတာမဟုတ်ဘူးကဲယဟနာရှင်မြတ်ကြီးတွေလည်းဒီဆွမ်းမဲ့စားတာပဲပုထုဇဉ်ပုဂ္ဂိုလ်တွေလည်းဒီဆွမ်းမဲ့စားတာပဲအများဆိုင်နဲ့ပြောမယ်ဆိုရင်တော့ယဟနာရှင်မြတ်ကြီးတွေလည်းဒီထမင်းဟင်းမဲ့စားတာပဲပုထုဇဉ်လူသားတွေလည်းဒီထမင်းဟင်းမဲ့စားတာပဲယဟနာရှင်မြတ်ကြီးတွေကျတော့ဒီထမင်းဟင်းစားတဲ့ပုံမှာတာယာမှုဖြစ်ရလားမဖြစ်ဘူးပုထုဇဉ်ပုဂ္ဂိုလ်ကျတော့ကိုစားနေတဲ့ထမင်းလေးပေါ်မှာတာယာရစ်စိတ်မဖြစ်ဘူးလားဖြစ်တယ်အာယုန်ချင်းတူပါလျက်နဲ့ပစ္စည်းဝိတ္ထုချင်းတူပါလျက်နဲ့သုံးဆောင်ခံစားတဲ့အရာဝိတ္ထုချင်းတူပါလျက်နဲ့တာယာမှုမဖြစ်တာဘာကြောင့်လဲဆိုရင်ယဟန်ရှင်မြတ်ကြီးရဲ့စိတ်မှာတဏှာမရှိလို့ပုထုဇဉ်ရဲ့နှလုံးသားပုထုဇဉ်ရဲ့စိတ်မှာကျတော့တဏှာရှိလို့ယဟန်ရှင်မြတ်ကြီးရဲ့စိတ်ကိုခံမလို့ရပြီနော်ပုထုဇဉ်ကိုကပုထုဇဉ်ဆိုလဲပုထုဇဉ်နေနေပဲကြီးပေါ့ကိုအစားတောင်းနေနေကြီးပေါ့ကိုမကြိုက်တဲ့အစားတောင်းကိုမြင်ရလို့စားကျင်တဲ့စိတ်ဖြစ်ရလားဒွင်းဒီမကြိုက်တဲ့လူကဒွင်းဒီမြင်သေးရကြပါမလားမကြောက်နှာခေါင်းတောင်ရှုပ်အောင်ပါဘာနဲ့ညီမလည်းမသိဆိုပြီးတော့လေမကြိုက်တဲ့လူကြတော့ဒွင်းဒီမြင်လို့လည်းတဏှာမျိုးဒွင်းဒီလေးခွဲထားလို့အမှားလိုက်အမှားလိုက်တခါတည်းတွေးပြီးတော့ဝါဝါဝါဝင်းဝင်းဤနေတာပဲဟိုအသားလေးတွေကပြည့်ပြီးတော့ဣနေတာပဲဘလို့ပဲလှလှပပလေးပြင်ထားဆင်ထားတရေယူပါမလားသရေမေဒွင်းသီးမှမကြိုက်ပဲဒွင်းသီးကြိုက်တဲ့တဏှာသူ့မှာမရှိဘူးတခြားသောတရေသီးတို့ဘာလို့ကြိုက်တဲ့တဏှာတော့ရှိချင်းရှိမှာပေါ့ဒွင်းသီးကိုကြိုက်တဲ့တဏှာမရှိတော့ဒွင်းသီးကိုဒွင်းသီးစားရတဲ့ပုံမှာตายရတဲ့စိတ်မဖြစ်ဘူးမြင်လို့လည်းตายရတဲ့စိတ်မဖြစ်ပါဘူးဒွင်းသီးကြိုက်တဲ့ပုံကိုကြတော့ဒွင်းသီးကြိုက်တဲ့တဏှာလေးရှိနေတော့အလုံးလေးမဲ့အနံလေးကြတယ်ဟောဒီနံလေးတော့ကောင်းမဲ့ပုံပဲခွဲပြီးတော့ဆိုလားအမွာလေးကလှလိုက်တာအသားလေးကိုဣနေတာပဲမလက်ကလေးလက်ညှိုးလေးနဲ့ထိုးထိုးပြီးတော့ကြည်လိုက်သေးတယ်ဖိဖိကြည်လိုက်သေးတယ်လေပြီးတော့စားပြီးတော့ကြည်လိုက်တဲ့ကျတော့အိုးခါခါခါနေတာပဲရတာရှိမှရှိအိုးခါစိမ့်စိမ့်လေးကောင်းမှကောင်းညလုံးလေးမှေ့ပြီးတော့တမြုံညုံနေမခံစားဘူးလားကဲဟိုတယောက်ကကျတော့ဒွေနီမကောင်းမှုမစားချင်ပါဘူးတဲ့ဘာနဲ့ညီမလည်းမသိဘူးရတာညီးကြည်လိုက်တော့လေဘာမှမချို့ဆိုပြုတ်အံပြီးတော့ထွေးပြစ်တာအန်ကိုအန်တာဟိုကြိုက်တဲ့လူကျတော့တခါတည်းလေချောင်းနဲ့တော့မြန်မြန်မြူမချောက်ရှာထဲမှာနေဟိုလက်တီးလေဟိုပတ်ဒီပတ်နဲ့အရသာခံမနေဘူးလားကဲဒွင်းလေးဟာအရသာရှိလားမရှိဘူးလားဒါဆိုဘာလို့ဟိုကမစားကျင်တာလဲဒွင်းလေးကြိုက်တဲ့တဏမရှိတဲ့သူတွေဒွင်းလေးဟာဘာအရသာမှမရှိဘူးဒွင်းလေးကြိုက်တဲ့တဏရှိတဲ့သူတွေဒွင်းလေးဟာအရသာရှိတယ်ကာမဝတ္ထုတွေတာယာစရာလို့အများထင်မှတ်နေကြတဲ့အများသတ်မှတ်ထားကြတဲ့အာယုန်တွေတက်ရှိတဲ့မဲ့အာယုန်တွေဟာသူကြည့်တဲ့တဲ့တကယ်တော့ဘာအရသာမှမရှိပါဘူးကိုယ်စိတ်အစင်မှာရှိတဲ့တဏှာဓာတ်ကြောင့်သာတဏှာနဲ့ခံစားလို့သာအရသာရှိနေတာဒါဥစဉ်တော့မကြမ်းမကြဟောနေတာပါပဲကာမဂုဏ်အာယုန်တွေဟာ
အမေယူနဲ့တူတယ်ဆိုတာလေခွေးကမလွတ်နိုင်တဲ့အမေယူနဲ့တူတယ်ခွေးကငတ်ပြတ်နေတော့အမေယူအသားလုံးဝမရှိညှိနှံလေးပဲနည်းနည်းပါးပါရှိတဲ့အမေယူကြိုက်တော့ခွေးကဘလို့ထင်လို့အရသာရှိရပဲထင်တာတကယ်ကြတော့အယိုးမကအသားမရှိသူကတွင်းကထွက်လာတဲ့ရှားကထွက်လာတဲ့ပဇောင်ကထွက်လာတဲ့တရေလေးကြောင့်အရသာရှိနေတာကာမဂုဏ်အယုန်တွေသက်ရှိတဲ့မဲ့ကာမဂုဏ်တွေအကုန်လုံးကလည်းသူကြည့်တဲ့ဘာမှအရသာမရှိဘူးခံစားတဲ့သူရဲ့တဏှာဆိုတဲ့တရေလေးကြောင့်အရသာရှိနေတာသဘောပေါက်တယ်နော်ဗုဒ္ဓထေရီရဲ့ဖြစ်တဲ့ကိုကြည်လိုက်ပေါ့သူလည်းပဲကာမဂုဏ်ကိုအရာကာမဂုဏ်အထီးတွေကိုခံစားခွင့်ရတာပါပဲဒါပေမဲ့တာယာတဲ့လူပေါ်မှာတာယာတဲ့တဏှာတက်ကလေးမရှိတဲ့အတွက်ကြောင့်ဒီတာယာမှုကိုတာယာရဲ့လူလည်းမထင်ဘူးပုရုဇဉ်ဖြစ်နေတဲ့တာယာတဲ့စိတ်ကလေးအခိုက်တဲ့တော့နည်းနည်းပါးပါးလေးတော့ဖြစ်ချင်းဖြစ်မယ်ပါးပါးလေးပဲဖြစ်ပြီးတော့ဒါကိုတွေ့တာတဲ့စိတ်ညှိကတဲ့စိတ်ဆွေးနွမ်းတဲ့စိတ်မရှိဘူးအလွယ်တကူစွန့်လွတ်နိုင်နေတဏှာတက်ကိုနှလုံးသားမှာကိုယ်စိတ်အစင်မှာခေါင်းပါနေတာမကောင်းဘူးလားတဏှာမရှိလေကောင်းလေပဲကိုကြိုက်တဲ့အရာဝတ္ထုတွေနှဲသွားလေကောင်းလေပဲဘောလုံးမဲကြိုက်တဲ့ပုဂ္ဂိုလ်ကြတော့ဘောလုံးမဲကြည့်နေရရတာမရှိဘူးလားဘောလုံးမဲလာပြီးဟိဆိုတဲ့ကိုမကြည့်ဘဲကိုမနေနိုင်ဘူးမန်ယူဟိဆိုတာ ਨੇ ဟိုရှိဒီမဲ့လို့တွေအကုန်ပြစ်ထားမန်ယူပေးတဲ့ဆိုရင်လေဟိုအာစင်နယ်ဟိဆိုတာ ਨੇဘောလုံးမွဲကြိုက်တဲ့တဏှာရှိတဲ့သူတွေကျတော့ဘောလုံးမွဲအကြီးပြတ်ခံပြီးကြည်ရတာလေအကြီးပြတ်တယ်လည်းမထင်ဘူးကြည်ရတာလည်းအရသာရှိတယ်ဘောလုံးမွဲမကြိုက်တဲ့ပုဂ္ဂိုလ်ကျတော့အကြီးမပြတ်ပါဘူးစောစောစီစီပြတဲ့ပွဲတောင်မှကြည်ရလားမကြည့်ဘူးဘောလုံးမွဲဟာအရသာရှိလားမရှိဘူးလားသူကြည့်တဲ့ကဘာမှအရသာမရှိဘူးဘောလုံးမွဲကိုကြိုက်တဲ့တဏှာလေးနဲ့တဏှာရှိတဲ့သူတွေတော့အရသာရှိတယ်ဘောလုံးမွဲကြိုက်တဲ့တဏှာမရှိတဲ့သူတွေတော့ဘာအရသာမှမရှိဘူးမောဒထေရီမှာခင်မောယောက်ျားကိုဆွန့်လွတ်တဲ့နဲ့ပတ်သက်ပြီးတော့ကောက်ချက်လေးတွေဆွဲပေးနေတာနော်။ဒါဖြင့်ကိုယ်စိတ်အစင်မှာတဏှာတက်ခေါင်းမအောင်ကျင့်မှုမလိုဘူးလား။အစင်အတန်အနံ့အရသာအထီးတွေ့သဘောတရားပိစုံပါတည်းတည်းပြောမှဆိုတော့အစင်အတန်အနံ့အရသာအထီးတွေ့အာယုံ၅ပါးကာမဂုဏ်တရားတွေအကုန်လုံးသူကြည့်တဲ့ဘာမှအရသာမရှိဘူးတဏှာတက်လေးနဲ့ကြည့်လို့သာအရသာရှိတာ။အစင်ဆိုလည်းကြည့်လိုက်ပေါ့ရုပ်ရှင်တွေဘာတွေမကြည့်ဘူးလား။ဘာရုပ်ရှင်မှာရုပ်ရှင်ကြည့်တာဝါသနာမပါဘူးရုပ်ရှင်ကြည့်တာပေါ်မှာရုပ်ရှင်ဗီဒီယိုဇာတ်လမ်းนี่ကြည့်တာပေါ်မှာတတ်မဲ့တဲ့တာယာတဲ့ဆွေးလမ်းနဲ့တဏှာသာမရှိဘူးဆိုရင်ကိုရီးယားကပြချင်ရပြဂျူမုံမကတ်လို့ဘာမုံဖြစ်ဖြစ်ဟုတ်လားကြည့်ပါအောင်မလားတဲ့မြန်မာကားကြိုက်မြန်မာကားဆိုရင်လုံးဝမကြိုက်ဘူးမြန်မာကားဆိုရင်ကြည့်ကိုမကြည့်ချင်ဘူးဆိုတဲ့သူတွေမြန်မာကားကြည့်ချင်တဲ့တဏှာမရှိတော့မြန်မာကားကြည့်ပြရဲ့လားမကြည့်ပြတော့တခွေကြည့်တဏှာကြီးခွဲနှစ်နာရီကဲအချိန်နေဘလောက်ကုန်တာတော့နှစ်နာရီမြန်မာကားကြိုက်တဲ့တဏှာမရှိတော့မြန်မာကားမကြည့်တော့နှစ်နာရီအလကားအလဟဒကုန်တော့တဲ့အချိန်နေကိုယ်တို့ထွက်မလာဘူးလားတရားနာလို့ရတယ်တရားအထုတ်လို့ရတယ်တရားစောင့်တွေဖတ်ရှုလို့ရတယ်တခြားသောကုသိုလ်လုပ်တွေလုပ်လို့ရတယ်အကြိုက်တွေအကြိုက်နဲလေအကောင်းများလေပဲကြိုက်တာတွေနဲနဲသွားလေဒုက္ခတွေလည်းနဲနဲသွားလေပဲဘောလုံးဝဲကြိုက်တဲ့တဏှာရှိတော့ဘောလုံးဝဲလာမကြည့်ဘဲနေနေကြည့်တော့အေးပြဲပါပြဲဒုက္ခတွေလည်းမကြုံဘူးလားတစ်လုံးလောင်းလိုက်တဲ့ခါကျတော့လေငွေတွေဘာတွေလည်းမဆုံးရှုံးဘူးလားကိုလောင်းနေတဲ့ဖြစ်မှာလည်းစိတ်မကြည်ရဘူးလားစိတ်လည်းဆင်းရဲရတယ်ဘလုံးမကြည့်နေချင်းကုသိုလ်တရားကုသိုလ်အလို့လုံးမဲ့ဆိုရင်ရမယ်ကုသိုလ်တွေလည်းဆုံးရှုံးတာပဲတရားလို့အားထုတ်မဲ့ဆိုရင်ရမယ်တရားတွေလည်းဆုံးရှုံးတာပဲမြန်မာကားမှာတော့မှပဲဟိုလူမဲမကြိုက်တဲ့သူကြတော့လေလူမဲကကြည့်ပါအောင်မလားကြည့်ပါဘယ်လောက်ဒုက္ခကြီးထားတော့နော်လွယ်မိုးမကြိုက်တဲ့သူကြတော့လေလူမိုးစားကပြချင်ရပြမကြည့်တော့ဘူးဟိုခုနောက်ပိုင်းပေါ်ရင်မင်းသားကြတော့ဘယ်သူတွေရှိတုံးဟုတ်လေမြင်းမြတ်ကိုကြိုက်တဲ့သူကြတော့လေမြင်းမြတ်ကိုကြိုက်တဲ့တဏှာရှိလို့ကြတော့မြင်းမြတ်ကလေးလာမကြည့်ပဲမနေနိုင်ဘူးအမလီမိဘမေတ္တာဘွဲ့ဒီဘဝသေးဖို့ဒီအယံကိုဝေရတယ်မလီငိုချင်တယ်လို့ကြတော့လေမြင်းမြတ်ခွေငှားမကြည့်ဘူးလားအိုးအချက်ကားလေးမကြည့်ချင်မှဆိုလို့ကြတော့လေဟင်းဝင်ရန်ကားလေးတဲ့